ဘေကုတိုင်ဘေကုမြို့ဥဒ္ဒမြို့သည်ချမ်းမြေမြိုင်ကျောင်း၌တွင်တို့ဥပုသ္တရင်သီလကျင့်သုံးခံယူစောင့်တည်ရန်ရောက်ရှိလာကြကုန်သောဥပုသ္တရင်သည်ပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတဒါနအနေအားဖြင့်ပေးလူဟောကြားအပ်သည်အောင်ခြင်း၈ပါးတရားတော်နာလာဂီရိစိန်အောင်တော်မူခံတရားဒီနေ့ဘုန်းကြီးတို့ဟောမှာဖြစ်ပါတယ်။အဲကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ဘဝခရီးတစ်လျှောက်မှာအောင်ခဲ့ဘုံတွေကိုအောင်တော်မူဘုံတွေကိုအာယုံပြုပြီးတော့ဘုန်းကြီးတို့ဒီနေ့နာလာဂီရိစိန်အောင်တော်မူခံဓမ္မကတာဒေသနာမဟောကြားသိပြီမနာကြားသိပြီမှာမြတ်စွာဘုရားထံမှာအောင်စုတွေတောင်းပြီးတော့ဒီနေ့ဓမ္မပလင်ကိုဘုန်းကြီးတို့စတင်ပွင့်ကြရအောင်အလုံးပရိသတ်ပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုတော်မြတ်ရဲ့အောင်တော်မူပုံတွေအာယုံပြုဘုန်းကြီးကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုတော်မြတ်ရဲ့အောင်တော်မူပုံတွေကိုရွတ်ဆိုပြီးတော့ဓမ္မသဘင်စတင်ပွင့်ကြရအောင်မာရံရက္ခံကတံသောရံစိတ်သမနိသသစ္စကံနာဂံပကံဇီနောဇီနိဟောတုမေတယမင်္ဂလံဇီနောအောင်သူတကာတို့၏အထွတ်ဓမ္မအုပ်ရှောင်းဘုံခေါင်ဘုံပြရှင်တော်မြတ်ဘုရားသည်မာရင်စာဂိရိမေခလာရှင်မကကိုလင်းသွားတဲ့စီပလင်ကြီးဝဲလေကြီးမိုးကြီးပြပူမီနဲ့မောင်ကြီးတတန်ဒါလံမကျွင်းပြစ်ခခွင်းလျက်ချင်းတိတ်တပလင်များမှာအမြန်ထလောစိမ့်မြညိုလွင်ဘောဓိပင်နဲ့ပလင်တော်ကထင်ရှားပင်သင်္ကန်းမဲ့ဆိုင်ငါသာပိုင်ဟုဆွဲကိုင်လက်နဲ့ရဲစင်မဲ့ဖြင့်အောက်ထဲဝန်းရံသောညောအတန်ဟိကျွေးမရင်ကြည်သည်ယံမေတတဲ့မာနမင်းကို၎င်းယခင်စာဓာမိုးလံမိုးမိကြီးမိုးကိုရွာဖြိုးသွန်ချရံမိကြသောဒေါသပြင်းထန်ငါဗိမာမအမြန်ထွက်သွားနေရအာတိတရားကင်းกว่าကြမ်းကြုတ်စွာသာအာလဝကဒေသထံပြင်းဘလူးမင်းကို၎င်းတစဉ်စာအစွဲထက်ချုံအရဲမွန်လျက်ရှင်ချစ်သိနှင်းသုံးလို့မင်းကိုအတင်းအကြဝိညာဉ်ပြအောင်ထောသန်းအံ့ငါတမီလာသာတောင်ရှိနီးနီးဆင်ပြောင်ကြီးကို၎င်းစောရင်စာတုံးဒီဖြင့်ခရီးဝေးကွာသုံးယူသနာကိုလေစွာပြေးစွာတော်မြိုင်တန်းကလူဖန်းလက်ဖြသိအောင်သ၍နာယကကြောမွေးမေတော်ကိုမြင်သောစိုက်ဓာဖြင့်လိုက်၍မခိုက်တွင်ဘုရားရှင်ကိုအတင်ဆောင်ဝေးဘဲကြောင့်ပြေဟုဒါရီပြကတမီလာသည့်အင်္ဂုလိခေါ်သခိုးကြောကို၎င်းစိန်သမနိစာအလွန်ကောက်ကျစ်ဒိဋ္ဌိညစ်တို့အပြည့်ရှားကြံမကောက်ညာဖြင့်စီမံဆုံးဖြစေလွတ်လာ၍ပရိသတ်ထဲအရှက်ကွဲအောင်စွန်ဆဲတတ်စွာစိမ့်သမားဟုသင်ညာဖော်ထုတ်မိမယုတ်ကို၎င်းဒေသကင်စာမစင်မပြူဒိဋ္ဌိယူဖြင့်မြည်သူကိုများမမချပဲဝါရရင်ပြိုင်သူကပိုင်အောင်အနိုင်လွှမ်းမိုးအယူဆိုသည့်ဒိဋ္ဌိမျိုးမှတစ္ဆကပရပိုက်ကို၎င်းနာကင်စာဒေါသလွှမ်းမိုးမျက်ဆောင်ထိုးကအယုကျင်းမခွဲပြကြသို့တေရထံပြင်းနန္ဒောပနန္ဒနဂါမင်းကြီးကို၎င်းဘဂင်စာဉာဏ်မြင်ကင်းกว่าအတ္တရာဟုမိစ္ဆာလွှမ်းမိုးယူဆိုသည့်တကောအရာဟုထိန်ပြောင်ညီပကပြမကြီးကို၎င်းအာဇီနီဒိဋ္ဌိကိုချဒေါသကိုပယ်မန်သွယ်ကိုချိုးသရာဖြိုး၍ရှေခိုးဒုက္ခပြပြကြအောင်ဆုံးမသွန်သင်အောင်မွဲတော်ဆင်ခဲ့လေပြီဧတေနသစ္စာဝိဇေနဤသို့ဖယားရှင်၏များဖြင့်ဘုံခုံကျေးဇူးကုန်ကိုယုံကြည်မယွင်းနှလုံးသွင်းလျက်အောင်ကြီးရှိချက်ဂုံတော်နဲ့ကိုနှုတ်မြဲပေါ်ကြသစ္စာတကားကြောင့်မေဖယားတပည့်တော်အားဒေတုံဝကံသောတာတိုင်သရာစိမ့်၍ကျိန်ကျိန်ညွနုဓမ္မယုံပလင်ဥသို့ရွှေမျိုးတရာဆိုင်ရောက်လာကြသည်သင်တရားနာပရိသတ်ပေါင်းတော်ကောင်းတို့အားဇယမင်္ဂလာ
အဝတိတ်နေအောင်နမိတ်ဝေပြအောင်တေးသာအပေါင်းဒီဟောတုစင်စစ်မသွေဖြစ်နိုင်ကြပါစေကုန်သတည်းဆိုလိုက်ပါဘေသားရဲ့နာလာဂီရိမီရှိကျင်ညာကျန်တန်စွာလမြင့်မြတ်စင်ပါမုံယိုရဲမှုယူတဲ့အခါမြတ်ဖယားတန်ညာစေလို့ရှာတတဝါများတနာကျင်နာယာဟုလာသာမချမှန်စွာဗုဒ္ဓမြတ်ဖယားထားတဲ့မေတ္တာဆင်မြောင်ကြီးအပြီးချစ်လျက်လားမူမိုက်ပြေပြောက်ရှေးမောက်တော်မှာလူလိုသိညာသုံးပါးယရနာဘာသာဘာဝဥချာနေရှာအခေါင်နေအောင်ခြင်းမင်္ဂလာကဇံတောင်ငါလုံးကားခိုတဲ့ရာဇယိုလမ်းမသို့ဆွမ်းရဖို့မြတ်ကြွတော်မူစေတို့ဘုရားရှင်ပရမေမြတ်ကိုလာအသေးသမဲ့ဟဲ့လို့ဒေဝရဆရာနဲ့အဇာတတတကတို့ကမာနဗမာဆိုစရိုက်ဖြင့်ထိုးလိုက်ဟုဒုံရိုက်ခသွင်းနာလာဂီရီဆိုတဲ့စင်မင်းကြီးကိုလည်းပဲဇိနောဇယံယခင်ခေတ်အခါကဘာဝအလီလီကအစင်မကွာမိခဲ့ရပါတယ်မေတ္တာပါရမီဒီဟုသောတရားဓမ္မဖြင့်ဖယားကနိုင်ပြီပရိသတ်ရဲ့ဖယားကပိုင်ပြီအော်တို့ဘုရားကပင်အောင်မြင်တော်မူခဲ့ပါပေသတည်းနာလာဂီရိရှင်အောင်တော်မူခန်းကိုစရင်ဘုန်းကြီးတို့ပြေးသားရှင်ဒေဝဒတ္ထလို့ခေါ်တဲ့ဒေဝရအကြောင်းကမပါလို့မရဘူးဒီနာလာဂီရိရှင်ကိုဘယ်သူလွတ်တာတော့ဆိုရင်ဒေဝဒတ်လွတ်လိုက်တာမြတ်စွာဘုရားနဲ့ဒေဝရတ်တိရောက်ဖတ်တော်တဲ့ညီကိုတဝင်းခွဲရသောတရားရဲ့မောင်းဒေဝရဟရသောတရားရဲ့မောင်းအဲ့ဒါမြတ်စွာဘုရားပရမဘောဓိမိဂရာဝါဆိုတဲ့မိဂရာဝါနေပြီးတော့ရာဇဂိုမြို့ကိုမြတ်စွာဘုရားကြွတယ်ဘယ်သူပင့်လို့ကြွတာတော့ဗိမိသာရမင်းကြီးပင့်လို့မြတ်စွာဘုရားကြွတာအဲ့ဒါမြတ်စွာဘုရားရာဇဂိုမြို့ကြွပြီးတော့ဘုရားပဲပြန်လဲကပိလုကိုပြန်တယ်အဲ့ဒီရာဇဂိုနဲ့ကပိလုကြားထဲမှာအနုပိယလို့ခေါ်တဲ့တည်းဥယျာဉ်ကြီးရှိတယ်ထိုတည်းဥယျာဉ်တွင်းမှာမြတ်စွာဘုရားတရင်သုံးနေတော့ဒေဝဒတ်တို့အုပ်စုလိုက်လာပြီးတော့အဲ့ဒါဘုရားသာနာတော်ဝင်လို့ဒေဝဒတ်သင်္ကန်းဝတ်တယ်ဒေဝဒတ်သင်္ကန်းဝတ်ပြီးတော့ဒေဝဒတ်ဒီမြတ်စွာဘုရားရဲ့သာသနာတော်မှာဝိပဿနာဒုရလို့ခေါ်တဲ့ဝိပဿနာတရားဘာဝနာအလုပ်ပေါ့ဘာဝနာဆိုတဲ့နေရာမှာဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့မှတ်သားထားရမှာကဝိပဿနာဘာဝနာနဲ့သမထဘာဝနာဆိုပြီးတော့နှမျိုးရှိပါတယ်သမထဘာဝနာအားထုတ်လို့ရှိရင်သမထကဘာရတယ်ဇံရတယ်တဲ့ဇံဆိုတာလောကီဇံတွေကိုပြောတာသမထပေါက်တယ်သမထအောင်တယ်ဆိုတာအဲ့ဒါဇံရတဲ့ပုဂ္ဂိုလ်တွေသမထပေါက်ရင်သမထအောင်ရင်ဇံရတယ်အဲ့ဒီကောင်းကင်ပြန်နိုင်တယ်မြေရှိုးနိုင်တယ်ခန္ဓာကိုယ်ဘွားတွေဖန်ဆင်းနိုင်တယ်အဲ့ဒါဒေဝရဟာသမထကနေဝိပဿနာကိုမကူးဘဲနဲ့သမထမာတယ်မဲ့ဒေဝရဟာကျင့်တတ်နေပြီးတော့သူစိတ်ထဲဘယ်လိုဖြစ်လဲအထင်ကြီးလာတယ်ဩနောင်တော်ကြီးဘုရားလည်းကောင်းကင်ပြန်နေတယ်ငါလည်းခုကောင်းကင်ပြန်လို့ရတာပဲသူတို့ဘာဖြစ်လာလဲဒေဝရစိတ်ထဲမှာမန်နေတက်လာတယ်သူရထားတာကလောကီဇံအဲ့ဒါနောက်တော့သူဘာလုပ်လဲမြတ်စွာဘုရားထံမှာသာသနာတော်ကြီးကိုတောင်းတယ်အရှင်ဘုရားအနာယူတပည့်တော်သာသနာတော်ဆိုတော့ဘုရားကဟဲ့နင့်ပြေးလို့ဖြစ်ဘူးသာရိပုတ္တရာတို့မောက္ခလန်တို့တော်သာသနာမလွှဲခဲ့ဘူးဘုရားအရာနဲ့ပြေးလို့မရဘူးမြတ်စွာဘုရားကအကျဉ်းချင်းတားတယ်ဒေဝရမရဘူးဘုရားတိုင်နောက်ဆုံးတော့ဘာဖြစ်လဲမြတ်စွာဘုရားကိုစိတ်ခိုးတယ်ဒေါသအာဃာတဘာမို့တဲ့သာရိပုတ္တရာတို့မောက္ခလန်တို့လက်ဝဲတော်ရန်လက်ရတော်ရန်နေမြောက်စားထားပြီးတော့ငါကြတော့ဘာပွဲဘာကုံမမပေးပဲနဲ့ဆိုပြီးတော့
အဲ့ဒါမြတ်စွာဘုရားကိုသူစိတ်ဆိုးတယ်စိတ်ဆိုးတာဒေါသပဲအဲ့ဒီဒေါသဖြစ်နေတဲ့ကြားထဲမှာကိုဘုရားယာတုခဏခဏထတောင်းတော်မြတ်စွာဘုရားကဒေဝဒတ်ကိုမိန့်တော်မူလိုက်တဲ့စကားတစ်ခုရှိတယ်ဒေဝဒတ္တခေလတကာဟဲ့တတွေးစားတဲ့ဒေဝဒတ်ကြီးလို့ဘုရားကပြိဿကြားတဲ့ဒီလိုပြောတာသူအဲ့ဒါဘုရားကိုတော်တော်စိတ်နာသွားတယ်အဲ့လောက်ညဉ့်ညပတတွေးကိုငါစားတယ်လို့ပြောတယ်ဒီဘုရားဆိုပြီးတော့မြတ်စွာဘုရားမိန့်တော်မူတဲ့ရည်ရွယ်ချက်ကတတွေးစားဆိုတာယဟန္တာကြီးများစွန့်ပစ်ထားတဲ့လာဘတက္ကာယလလဘဘုံကြီးချောင်းဒါတွေကိုယဟန္တာကြီးတွေကလောဘဒေါသမောဟမာနရာဂကိလေသာတွေပယ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ယဟန္တာကြီးများစွန့်ပစ်ထားသောဒီလောကဘွယ်တုဂုဏ်တို့တွေကိုဒီဒေဝဒတ်တိမဲ့မောနေတဲ့အတွက်ကြောင့်မလို့သူများစွန့်ထားတဲ့တွေကိုကောက်စားတာနဲ့အတူတူပဲလို့မြတ်စွာဘုရားကဒီရည်ရွယ်ချက်နဲ့ပြောတာကိုဘုရားရည်ရွယ်ချက်ကိုဒေဝဒသဘောမပေါက်ဖဲနဲ့ငါ့ကိုလူကြားထဲမှာတွေးစားလို့ပြောရမလားဆိုပြီးတော့ဒေဝဒဘုရားပေါ်မှာအာဃာတတွေထားပါတယ်အဲ့တော့နောက်ဆုံးတော့မြတ်စွာဘုရားကိုသာသနာတော်ပုံကံမှုကြီးလှုပ်ကြံပါတယ်ဘုရားကိုလှုပ်ကြံတယ်ပေါ့ပရမတစ်ချက်အနေနဲ့မြတ်စွာဘုရားကိုလှုပ်ကြံတာကအသာတထံသွားပြီးတော့ဘာလို့လဲလေးသမားတွေတောင်းတယ်အများသမားတွေနဲ့အဲ့ဒါဘုရားတပည့်အောင်သတင်းသုံးနေတဲ့အချိန်မှာဘုရားမြားနဲ့သွားပြစ်သက်ခိုင်းတယ်သို့တော်မြတ်စွာဘုရားပြိဋိဘံမဆံပါဘူးအဲ့ဒီများသမားတွေလေးသမားတွေအကုန်လုံးကြွတန်းဝင်သွားကြတယ်အဲ့ဒါသူမကျေနပ်လို့ဒုတိယတစ်ချိန်ပရိသတ်ရေမြတ်စွာဘုရားကိုအဲ့ဒါသူကြံတာဘာလို့တာလဲအခုနာလာဂိရိဆင်နဲ့တိုက်တတ်မှာအဲကြောင့်နာလာဂိရိဆင်เจ้าကိုပြောရင်ဒေဝဒတ္ထရဲ့အကြောင်းအရာကိုမပြောဘဲနဲ့ခြံထားလို့မရဘူးဒါကြောင့်ဘုန်းကြီးတို့ကဒေဝဒတ္ထအကြောင်းအရာကိုပြောတာအဲ့တော့သူစိတ်ထဲဘယ်လိုဖြစ်လဲယဟန်ဂေါတမကရုပ်ချောအပြောကောင်းသူများတွေတတ်ခိုင်းလို့လည်းမတတ်ရဲကြဘူးသူကိုယ်တိုင်လည်းပဲမြတ်စွာဘုရားကိုလှုပ်ကြံမှုကြီးတစ်ခုလှုပ်တယ်ဂေဇဂုတ်တောင်ပေါ်တက်ပြီးတော့မြတ်စွာဘုရားကိုကြောင်းကောင်းဆင်တတ်တယ်ဒါဝိတို့ဟောပြီးသားတရားတွေပါဟိုဝိဘတ်တော်12ပါးမှာဒါကအကျက်ပါပြီးသားတွေထားလိုက်တော့ဒါကအနုတန်တေစအောင်ဘုန်းကြီးနည်းနည်းလေးပြန်ပြောပြတယ်အဲ့တော့ငါကိုယ်တိုင်တတ်လည်းမသိလေးသမားတွေမြတ်သမားတွေသွားပြီးတော့ပြတ်သက်ခိုင်းတော့လည်းမသိဒီတက်ကတဏှာကျင်နာမှုကင်းပြီးတော့လူစိတ်မရှိတဲ့တိရစ္ဆာန်ကိုတတ်ခိုင်းရရင်ကောင်းပဲလို့အဲ့လိုအကြံရပြီးတော့ပြေးတိုက်ဒေဝရဘယ်ကိုလာလဲမကရရွှေနန်းတော်ရာဇဂိုအဇာတတဘယင်ထံကိုအဇာတတဘယင်ထံကိုဒေဝဒတ္ထရောက်လာပါတယ်ရှင်ဒေဝရရောက်လာပြီးတော့အဇာတတရဲ့ဆက်ရခန်းတံကိုဝင်ပြီးတော့ရာဇဂိုဘယင်အဇာတတမင်းများဆရာတော်ကိုအကူညီပေးပါဦးအကူညီသွားတောင်းတာဘာသာလောက်တာလဲအကူညီသွားတောင်းတာဆရာတော်အကူညီပေးပါဦးဆရာတော်ဗာများကူညီရမလဲမိန့်တော်မူပါဦးဖေဟာဆိုတော့မင်းကြီးရဲ့နာလာဂိရိဆင်စိုးကြီးကိုလွတ်ပြီးတော့နောက်နေမဲ့နဲ့ယဟန်ဂေါတမနဲ့တန်ဃာတော်တွေရာဇဂိုမြို့တဲ့ဆောင်းငံဝင်လာတဲ့အခါမှာနင်းခိုင်းပေးပါဘယ်လိုလဲလုပ်ပေးနိုင်မလားသာရတသူသွားပြီးတော့သာရတကလည်းဘာပဲလဲမှန်မှဖြစ်နိုင်ပါတယ်ဖေဟာဒါဖြစ်ရင်မြန်မြန်လေးနော်မှန်ပါဆိုပြီးတော့အဲ့ဒါအသာတသကမလုပ်လဲခုချက်ချင်းပဲအမိန်တော်မြတ်တတ်မှပြီးတော့မူပါမယ်ဆိုပြီးတော့ချက်ချင်းပဲပြေးနိုင်စင်နှိန်းတွေကိုခေါ်ပြီးတော့ဟဲ့အမောင်စင်နှိန်းတို့မင်းတို့ဟောဒီဆရာတော်အရှင်ဒေဝဒတ္ထပြောဆိုညွန်ကြားတဲ့အတိုင်းလောက်ကြတာမနေ့ပြင်ကမနေ့ယံဂေါရမနဲ့သံဃာတော်တွေဆုံးခံလာတဲ့လမ်းမှာနာလာဂိရိရှင်လွတ်ပြီးတော့နင်းသစေလို့ဆိုပြီးတော့အဲ့ဒါဘေးတိုင်းသာသနာကလည်းပဲအမိန်တော်တရားထုတ်ပြန်ပေးလိုက်တယ်မိန်တော်တရားထုတ်ပြန်ပေးလိုက်တော့ခုနတုန်းကဘုန်းကြီးတို့ရှင်ဒေဝဒတ္ထကဟဲ့ဆင်တိုင်းတွေမင်းတို့နေကြအောင်ငါမေးတရားရှိတယ်အဲ့ဒီနာလာဂိရိဆင်ကြီးကိုခါတိုင်းနေ့ဆိုလို့ချင်းအရက်ဘယ်နှအိုးတိုက်တယ်လဲရှစ်အိုးပါဗျာဩနာလာဂိရိဆင်ကသူကအရက်သမားဆင်ကြီးပဲတိုက်အရက်တိုက်ရတယ်သူဒီနေ့တိုင်းမိုးနေတာတခါတခါတောက်ရင်နာလာဂိရိဆင်ကအရက်ရှစ်အိုးရှစ်အိုးကုန်းတယ်မလဲပင်ကတကူကြီးတဲ့ယဟန်ဂေါတမကိုသတ်ရမှဖြစ်တဲ့အတွက်ကြောင့်မို့လို့မူးလေပို့ပြီးတော့ယန်းလေပဲဒါကြောင့်မို့လို့စစ်အိုးနဲ့မလုံလောက်ကိုကတဆတိုက်ပြီး16အိုးတိုက်နော်ဒေဝရကညွှန်ကြားတာဘယ်သူကညွှန်ကြားတာလဲနဆတက်ပြီးတော့မူးလေရမ်းလေမူးလေရမ်းလေအဲ့ဒါကြောင့်ရမ်းပြီးတော့ဘုရားနင်းသားအောင်လို့ဆိုပြီးတော့အဲ့ဒါအရက်16အိုးတိုက်ကောင်းလာပါပြီဘုရားဆိုပြီးတော့အဲ့ဒါဆင်နေနေနန်းတော်တွေကထွက်အဲ့တော့ဘုရားသားကြီးဒီနေရာလေးဘုန်းကြီးတို့စိတ်လေးကိုနည်းနည်းစမ်းစစ်ကြည့်ကြရအောင်ပေါ့စိတ်တက်ကလေးကိုနည်းနည်းလေးစမ်းစစ်ကြည့်ကြရအောင်ပေါ့စင်တိုင်းနေရဲ့စိတ်ဟာဘာစိတ်ပေါက်သွားတော့ဆိုရင်အဲ့ဒါတိရစ္ဆာန်စိတ်ခေါ်တယ်။ဘာစိတ်လဲမရေးတာ။တိရစ္ဆာန်တို့ရဲ့တန်တာမှာကုသိုလ်စိတ်ဆိုတာမရှိဘူး။ရှိသလား။
ဒါကြောင့်ဘုန်းကြီးတို့ရောဆိုတော့ဘုရားကြီးမိန့်တော်မူတဲ့စကားခဏခဏဘုန်းကြီးပြောမှုတယ်ဟဲ့လူယုံနဲ့တိရစ္ဆာန်စိတ်မဖြစ်စေနဲ့လူယုံနဲ့တိရစ္ဆာန်စိတ်မဖြစ်စေနဲ့လူဆိုတာအဋ္ဌနာထမနတိဇာနာတိတိမနုဿောကုသိုလ်အကုသိုလ်မှခွဲခြားသိပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့တလူလူတလွင့်လွင့်နဲ့အထက်တက်နေရမှာကိုကုသိုလ်ကောင်းမှုတွေမေ့သွားလို့ရှိရင်လူရဲ့တဏ္ဍာမှာကုသိုလ်ဖြစ်ပြီးမဖြစ်ရင်အကုသိုလ်ဖြစ်တာပဲအဲ့ဒါကိုရောတော်ကြီးကဗာပြောလဲလူယုံနဲ့တိရစ္ဆာန်စိတ်မဖြစ်စေနဲ့အခုထိုစင်ထိန်တို့ဒီဘိရင်တိုင်းယုတ်ကတော့လူယုတ်ပဲသို့တော့စိတ်ကဘာစိတ်ဖြစ်သွားတော့ဆိုတိရစ္ဆာန်စိတ်ဖြစ်သွားပြီတဲ့စင်ထိန်တွေလည်းဘိရင်တိုင်းစင်တင်းကုတ်ထဲလည်းပြန်လဲသွားကြရောရှင်ဒေဝရကနန်းတော်ကနေထွက်ရှင်တင်းကုတ်ထဲသုံးနဲ့လိုက်သွားဘာဖြစ်လို့လိုက်သွားတာတော့စိတ်မချလို့ဘာဖြစ်လို့လိုက်သွားတာလဲဒါသာသနာတော်မှာနောက်ဆုံးပုံကံမှုကြီးပဲဘုရားလောက်ကြံမှုကြီးပဲဒီကနောက်ဒေဝရဘာမှမလောက်ကြံတော့ဘုရားကိုအဲ့ဒါအောင်မြင်သူဘုရားဖြစ်ပြီလေအဲ့ဒါနဲ့သုံးနဲ့နန်းတော်ကနေစင်ထိန်နေနောက်လိုက်သွားပြီးတော့ဘာသွားပြောတော့ဆိုလို့ချင်းဟဲ့ဒကာတွေငါဘာဘုန်းကြီးလဲဆိုတာမင်းတို့သိတယ်နော်ပါဝါပြတာပြေးတိုင်းဘာပြတာလဲငါဘာဘုန်းကြီးလဲဆိုတာမင်းတို့သိတယ်မို့လားမှန်မှန်သိပါတယ်ဗျာဘာဘုန်းကြီးတို့ကမင်းဆရာပါဗျာမင်းဆရာရာဇာတိရာဇဂုရုရှေ့တော့ကဘုန်းကြီးတို့ပြေးတာပေါင်းတော်ကောင်းတို့ကြားဖို့မှာရာဇာတိရာဇဂုရုဆိုတာအဲ့ဒါမင်းဆရာတွေကိုပေးတဲ့ဘွဲ့ပဲဒီနေ့ကတော့အဲ့ဒီရာဇာတိရာဇဂုရုမရှိဘူးပြေးတိုင်းရှိတာကမဟာရထဂုရုအဘိဒဇမဟာရထဂုရုအဘိဒဇမဟာရထဆိုတာမဟာဆိုတာကြီးတော့ရထဆိုတာတိုင်းပြည်ဂုရုဆိုတာဆရာတိုင်းပြည်ရဲ့ဆရာတဲ့အဘိဒဇမဟာရထဂုရုဆိုတာတိုင်းပြည်ရဲ့ဆရာတော့မင်းဆရာမဟုတ်ဘူးမင်းဆရာဆိုရင်ရာဇာတိရာဇဂုရုဆိုတဲ့ဘွဲ့ရမှာဒါမင်းဆရာခေါ်တယ်ဒီနေ့ဘုန်းကြီးတို့မြန်မာနိုင်ငံမှာဆက်ကနေတဲ့ဘွဲ့အမြင့်ဆုံးဘွဲ့ကအဲ့ဒါအဘိဓိသမဟာရထဂုရုဆိုတာမဟာရထဆိုတာရထဆိုတာတိုင်းပြည်ပဲတိုင်းပြည်ရဲ့ဆရာဒီဆရာတော်ကြီးတွေကတိုင်းပြည်ရဲ့ဆရာလို့ဒီလိုသုံးထားတဲ့ဘွဲ့ပဲအခုတည်းမှာမင်းတို့ငါဘာတော့ဆိုတာသိလားသိပါတယ်ဗျာဘာတော့ကမင်းဆရာပါဗျာအေးမင်းဆရာဆိုလို့ရှိရင်မင်းနဲ့အကျွမ်းဝင်တယ်မှန်သိပါတယ်ဗျာအဲ့တော့မင်းကငါကယာရုတခါကြီးဒီမင်းကြီးဒီပုဂ္ဂိုလ်ကြီးကိုယာရုတိုးပေးဆိုလို့ရှိရင်မင်းကတိုးပေးမှာဒီပုဂ္ဂိုလ်ကိုယာရုချဆိုလို့ရှိရင်ငါပြောရင်မင်းတရားကငါပြောတဲ့အတိုင်းတသွေးမသိလိုက်လို့တယ်မင်းတို့ဒါငါအကြောင်းသိတယ်နော်မှန်သိပါတယ်ဗျာအဲ့ဒါမင်းတို့ယာရုတက်ဖို့ယာရုကြဖို့ဆိုတာငါလက်ထဲမှာပဲရှိတယ်အဲ့တော့မင်းတို့ဘယင်မင်းတရားပြောတဲ့အတိုင်းတသွေးမသိလိုက်ပြီးတော့လောငါအမိတ်နောက်တစ်ခုထပ်ပေးမယ်နာလာဂီနိဆင်းကိုဘုန်းကြီးတို့ပြေးတိုက်ရိုတဲ့သွားအရက်ဝဲမင်းတို့ရှိတဲ့အရက်ရှင်းအိုးနဲ့မလာဘူးဆက်စံအိုးဝဲအဲ့ဒါဝဲပြီးတော့မူအောင်တိုက်တော့မနဲ့မိုးလင်းလို့ဂေါရမယဟန်မြို့တဲကိုလာတယ်လို့အသံကြားတာနဲ့နာလာဂီနိဆင်းကိုသွန်းနဲ့ပောက်ပြီးတော့တကားလေးအဲ့ဒါလွတ်ပြီးတော့ဆိုပြီးတော့အဲ့ဒါအရက်မိုးတွေဘာတွေပေးကမ်းခဲ့ပြီးတော့ဒေဝရကျောင်းတော်ပြန်ကြွမကြခင်ပရိသတ်ရေမြို့တော်တဲ့မောင်းတူနဲ့အမိန်တော်ထုတ်ပြန်တယ်တဲ့တိုင်းသူပြည်သားလူအများတို့မနေ့ဖေမနေ့နာလာဂီနိစင်စိုးကြီးကိုအရက်တိုက်ပြီးတော့ရာဇဂိုလမ်းမကိုလွတ်မှဖြစ်တဲ့အတွက်ကြောင့်မြို့တွင်လမ်းပေါ်လူသူအသွားအလာလုံးဝမရှိစေရဘယင်အမိန်တော်လူတွေထိခိုက်မှကြောက်လို့အသာတသဘယင်ကအမိန်တော်ထုတ်တာကျင်ညာပြီးတော့မှလွတ်တာပဲကနာလာဂီနိစင်နာလာဂီနိစင်ကြီးလွတ်မှဖြစ်တဲ့အတွက်ကြောင့်မို့လို့တိုင်းသူပြည်သားတွေလမ်းပေါ်မှာဘယ်သူမှမရှိစေရအကုန်လုံးကိုယ့်ရင်ထဲကိုငြိမ်ဝတ်ပြီးပြားသွားနေကြလို့ဆိုပြီးတော့အမိန်တော်ထုတ်တော့အဲ့ဒီအမိန်တော်လဲကြာရောပြည်သားရေယရနာသုံးပါးကြည်ညိုစည်းကတဲ့ဒကာတော်မတွေကဝေလေးဝင်ကြောက်ပြေးသွားရောဝေလေးဝင်ကြောက်ပြေးသွားပြီးတော့အဲ့ဒါမြတ်စွာဘုရားကိုလျှောက်တဲ့ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားမနေ့ပြန်ရာဇဂိုမြို့တွင်ကိုနာလာဂီနိဆင်စိုးကြီးကိုအရက်တိုက်ပြီးတော့လွတ်มาတဲ့ဘုရားအဲ့ဒီဆင်ကြီးကအရက်မမူးပဲနဲ့တောင်မှပင်ကိုစိတ်ကကြမ်းတမ်းနေတာအရက်မူးပြီးတာဆိုရင်တော့တွေ့တဲ့လူတွေနင်းသားပါလိမ့်မယ်ဘုရားဒါကြောင့်မနေ့ပြန်ရာဇဂိုမြို့တဲ့ဆွမ်းကံမကြွပါနဲ့ဘုရားတပည့်တော်တို့အိမ်ကနေချက်ပြုတ်ပြီးတော့ကျောင်းကိုလာကပ်ပါမယ်တပည့်တော်တို့ရဲ့ဆွမ်းကိုအလုခံတော်မူပါဘုရားလို့ရာဇဂိုမြို့သူမြို့သားတွေကမြတ်စွာဘုရားကိုသွားလျှောက်တယ်အဲ့တော့ဘုန်းကြီးတို့ဘုန်းကြောင့်ပါတဲ့ဘုရားရှင်ကိုတော်မြတ်ကငြိမ်သက်စွာဖြစ်ဆွမ်းကိုအလုခံလိုက်ပါဘာမှဘုရားကမပြောဘူး
ဘုန်းကြီးတို့မြတ်စွာဘုရားကိုဆွမ်းသားပင့်တဲ့အခါမှာငြိမ့်နေရင်အဲ့ဒါလက်ခံတယ်လို့အဲ့ဒီလိုသဘောပေါက်အဲ့ဒါမြတ်စွာဘုရားဒီဆုံးကိုလက်ခံတယ်ဒါပေမဲ့ရာဇဂိုမြို့တဲကိုတော့ငါဘုရားမကြွဘူးလို့မြတ်စွာဘုရားကနှုတ်တော်ကဘာမှမိန့်တော့မမူဘူးဒီတော့မနေ့အာယုံကျင်းလို့လင်းပြီဆိုတော့မြတ်စွာဘုရားဒီတတ္တလောကအလုံးကိုရှင်ညာတော်ကိုရဲ့ဖြန့်ကျက်ပြီးတော့ကြည့်တော့မူလိုက်တဲ့အခါမှာဘုရားရဲ့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အာယုံထဲမှာနာလာဂိရိစင်စိုးကြီးပေါ်လာဒီစင်ကြီးဟာငါဘုရားဟောကြားတော်မူတဲ့တရားတော်တွေကိုနာကြားရပြီလို့ရှိရင်တိရစ္ဆာန်စိတ်ကနေလူစိတ်ပေါက်ပြီးတော့ကောင်းကျိုးဒုက္ခတွေရလိမ့်မယ်ဒီစင်ကြီးကိုအကြောင်းပြုပြီးတော့ငါဟောတဲ့တရားကိုနာကြားရတဲ့ရာဇဂိုမြို့သူမြို့သား74,000တို့ဟာလည်းပဲကြွတန်းဝင်လိမ့်မယ်လို့ဘုရားရှင်ကိုရောမြတ်မြင်တော်မူတယ်အဲ့ဒါကိုဘိဓိပိသားပေါင်းတော်ကောင်းတို့ဒီနေရာမှာပြောရင်းနာကအဲ့ဒါဖယားကျေးဇူးအပြုခံရတာတနည်းပြောရင်ဖယားအကြည့်ခံရတာဖယားဘာလို့တာခံရတာဖယားအကြည့်ခံရတာတဲ့မနေ့မိုးလင်းတော့မြတ်စွာဘုရားရှင်ကိုရောမြတ်ကညီတော်အာနန္ဒကိုခေါ်တော်မူတဲ့ခြေသာအာနန္ဒရာဇဂိုမြို့ရင်းမှာရှိတဲ့ကျောင်းတိုက်ကြီး18တိုက်ကသံဃာတွေအလုံးကိုအခုချက်ချင်းသွားခေါ်တဲ့ရာဇဂိုမြို့မှာပြည်တဲ့ကျောင်းတိုက်ပေါင်း18တိုက်ရှိအဲဒီ18တိုက်သောကျောင်းတိုက်ကသံဃာတော်တွေအကုန်လုံးဝေလူဝရွှေကျောင်းအကုန်လာစုငါဖယားနဲ့အတူဆွမ်းခံလိုက်ရမယ်ရှင်းသားသွားပြောပါမိန်တော်မူလိုက်တော့ဘုရားတိုင်းအာနာလည်းသုံးနဲ့အဲ့ဒါဆက်ရှင်းမဲ့သံဃာတော်တွေတပါးတကြောင်းဝင်တကြောင်းတဲ့သွားပြီးတော့ကျောင်းတိုင်း18တိုက်အကုန်လုံးသံဃာတော်တွေအတိသွားပြီအတိသွားပြီးတော့ဒုသံဃာတော်များစုယုံရောက်လာတဲ့အခါမှာမြတ်စွာဘုရားသည်ဥဆောင်ပြီးတော့ရာဇဂိုမြို့တဲကိုဆွမ်းခံကြွတော်မူပါတယ်ဆွမ်းခံဆိုပေမဲ့လို့ပြည်တိုင်းဆွမ်းကိစ္စကြွတော်မူလာတာမဟုတ်ပါဘူးဆွမ်းခံကျောင်းမှာရှိခြင်းပြီးသားတရားဓမ္မတွေလက်ကမှာတော့ဒီနေရာမှာဘုန်းကြီးတို့မနေ့ဆွမ်းခံကြွခြင်းမို့လို့ဆွမ်းခံကြွတယ်လို့ပြောနေတာဘုရားနဲ့သံဃာတော်များကိုဖူးတွေ့လိုက်ရတဲ့တရားဓမ္မတွေကအလွန်ပဲဝမ်းသာကြည်နူးပြီးတော့သံဃာတန်းကြီး18တိုက်ကသံဃာတွေဆိုတော့အများကြီးပေါ့ဘုရားသားကြီးအဲ့ဒီသံဃာတန်းကြီးဖူးတွေ့ရတော့တရားဓမ္မတွေကလည်းစိတ်ထဲမှာကြည်နူးပြီးတော့သူတို့လည်းအပြင်ထွက်ကြတယ်ပရမအမိန့်ကတော့အပြင်မထွက်နဲ့ဒါတသကကျင်ညာတာအဲ့ဒီလိုမြတ်စွာဘုရားနဲ့သင်္ဃာတော်များကြွတော်မူလာတဲ့ဆိုတဲ့သတင်းကိုတစ်ဖက်ကလုံးကျန်သတ်ပြဖို့အမိန့်ပေးထားတဲ့ရှင်ဒိန်းတွေကသိလဲသိရောဘုရားသားရဲ့အရက်16အိုးတိုက်ထမ်းလို့ထိမ့်မနိုင်သိမ့်မရဖြစ်နေတဲ့နာလာဂိရိရှင်ကြီးကိုရှင်တင်းကုတ်ထက်ကနေလွတ်လိုက်တယ်နာလာဂိရိရှင်ကြီးကအမီးကိုထောက်နှမောင်းကိုမြောက်နရွယ်ကြီးတဝဲဝဲနဲ့တောင်ကြီးတို့လိမ့်လာတယ်တဲ့လိမ့်နဲ့တကားတဲ့ခန္ဓာကိုယ်ကြီးကလည်းအကြီးကြီးပဲအရက်ကလည်းမူးနေတာနှမောင်းကြီးထောင်ပြီးတော့အော်ပြီးတော့ဘုရားတိုင်ဘုရားနဲ့သံဃာတော်များကြွတော်မူလာတဲ့ရာဇဂိုလမ်းမကိုရောက်လာအဲ့လိုရှင်ကြီးတဟုန်တို့ပြေးလာတာကိုမြင်တော့ကျောင်းတိုင်း18တိုက်ကလိုက်လာတဲ့သံဃာတော်တချို့ကိလေသာမကင်းသေးတဲ့ဘုဒ္ဓဇင်သံဃာတော်တွေကအဲ့ဒါမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားရှင်ကြီးလာနေပါပြီဘုရားလမ်းပဲပေးရင်ကောင်းမယ်ကိုတော့လမ်းပြောင်းပြီးပြေးကြသောနောက်ကသံဃာတော်တွေကကြောက်လို့ပြေးတာကြီးဆင်လာတာတွေ့တော့ဘုဒ္ဓဇင်သံဃာတွေကြောက်သလားမကြောက်ဘူးလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ပြည်သားကိုဘုန်းကြီးတခုပြောအောင်မယ်အဲ့ဒီဘုရားကနဲ့မှာချိန်ထားတဲ့ဆရာတော်ကြီးဥတိလောကဆိုတာအဲ့ဒါသေချာတောင်ဆရာတော်ကြီးပုံပဲအဲ့ဒီသေချာတောင်ဆရာတော်ဘုရားကြီးကဟောဒီဘုန်းကြီးတို့ကတိလောကတယံတိလောကမှာတဲ့သိလှိုင်းကူတော့ဘုရားကြီးဒီအခုဒီနားကဓမ္မယုံရှင်ကတောင်းတောင်လေးထဲမှာဆရာတော်ကြီးသတင်းသုံးသွားတယ်သတင်းသုံးသွားတယ်အဲ့ဒါသေချာတောင်ဆရာတော်ဥတိလောကဆိုတာဟိုယဟန္တာနဲ့ပုဂ္ဂိုလ်ဒုများဆိုတဲ့ဇာတ်ထဲမှာပါတယ်ဓမ္မစီရဥထဲလိုက်ရေးတာဒီဆရာတော်ကြီးကြောင့်ဘုန်းကြီးခဏပြောဘူးတယ်ဟိုတော့ကဘုရားသုံးဆင်ကလူတွေကဒီကြောင့်ကိုဥတိလောကကြောင့်နဲ့ခေါ်တာအဲ့ဒါဆရာတော်ကြီးမရှိတဲ့နောက်ဂျပန်ခေတ်ဘုံနေပါလေကြာပြီးပြည့်စည်သွားပြီးတော့ရှိတဲ့ကျောင်းအဆောင်အုံကြီးတစ်ခုကိုတော့ဟိုတိုက်ပေါ်မင်းကျောင်းဆရာတော်ကရွှေ့သွားပြီးတော့အဲ့ဒီတိုက်ပေါ်မင်းကျောင်းမှာဆောက်ထားတာကိုလေးတွေရှိတယ်အဲ့ဒီကျောင်းဟောင်းကြီးကဒါတွေကရွှေ့သွားတဲ့ကျောင်းနဲ့အဲ့ဒါမင်းကျောင်းဆရာတော်ကိုယ်တိုင်ပြောတာအဲ့တော့ဘုန်းကြီးပြောချင်တာကအဲ့ဒီဆရာတော်ဥတိလောကအကြောင်းအရာလေးနည်းနည်းလေးပေါ့လေဒီဆင်နဲ့ပတ်သက်လာလို့ဆရာတော်ဥတိလောကဟာလေဒီဆရာတော်ဘုရားကြီးရဲ့တပည့်ရင်းဆရာတော်ဥတိလောကဆရာတော်ဥပန္တိတလေဒီပန္တိတကတော့လူထွက်သွားတယ်သူကလူထွက်သွားပြီးတော့ဆရာဥမောင်ကြီးဆိုပြီးတော့မဟာဝိဇ္ဇာဆရာဥမောင်ကြီးဆိုပြီးတော့လေဒီပန္တိတဆရာဥမောင်ကြီးဆရာဥမောင်ကြီးတို့နဲ့လေဒီပန္တိတတို့နဲ့တဒန်းနဲ့ပေါ့ဆရာတော်ဥတိလောကဆိုတာဆရာတော်ဥတိလောကကပရိယတိစာပေသိတော့တယ်
ကျန်နေပါလေရေးတယ်ပန္တိတဝေဒနီကျမ်းဆိုတာရှိသားဘုန်းကြီးရှိမှစာအုပ်ဒီစာအုပ်ဘုရားတိရှိတယ်ပန္တိတဝေဒနီကျမ်းဆိုတာတော်တော်ကောင်းတယ်ရေးရတဲ့စာအုပ်အဲ့ဒါစာရီခဏခဏရေးပြီးတော့နေတော့လေဒီသတော်ကြီးကဆုံးပါတယ်မုံရမှာနေတော့ကဟဲ့မောင်တိလောကမင်းဟာပရိယတ်တိပဲအထုတ်နေတယ်မင်းပရိပတ်တိလည်းအမထုတ်ဘူးမင်းကအသင်ပဲရှိတယ်မင်းအသိမှမရှိပဲတဲ့လေဒီသတော်ကြီးကဒီလိုပြောတော့ဆရာတော်ဥတ္တိလောကကလေဒီကိုစိတ်ထိုးတယ်လေဒီသတော်ကြီးကိုငါ့ကိုမနေသေးခြင်းလို့ပန္တိတို့ကိုမြောက်စားခြင်းလို့ဖြစ်တတ်တဲ့သဘာဝပေါ်ပြီးတဲ့ပုရုဇဉ်ဆိုတော့ငါကိုဒီတိုက်ထဲမှာမနေသေးခြင်းလို့ငါပြောတာငါတောတဲ့ထွက်ပြီးတရားအထုတ်ခိုင်းတာသူတပည့်တွေမြောက်စားခြင်းလို့လေဒီပဏိတတို့ကိုမြောက်စားခြင်းလို့လေဒီကောဝိဒတို့လေဒီပဏိတတို့ဇာတပိတကြီးတွေလေဒီတိုက်ထွက်တွေကအဲ့ဒါနဲ့ဆရာတော်ဥတ္တိလောကကလေဒီသတော်ကြီးကိုစိတ်မကောင်းဖြစ်တယ်စိတ်ထိုးပြီးတော့လေဒီပဏိတတို့ကိုမြောက်စားတယ်သူထင်ပြီးတော့ဆရာတော်ဥတ္တိလောကကဘယ်လိုပြောခဲ့တော့ဆိုတော့ဆရာတော်တပည့်တော်တပိတ်တလုံးသင်္ကန်း3တယ်နဲ့တရားအထုတ်မယ်တပည့်တော်ကောင်းကင်ကနေပြီးတော့ဆရာတော်ရှိကိုပြန်မလာနိုင်မချင်းတပည့်တော်လေဒီပြန်မလာတော့ဘူးဒီလိုကြင်ညာပြီးတော့ပိဋကအဲ့ဒီပုံထဲမှာမြင်တဲ့အတိုင်းတောင်မွေးတစ်ချောင်းရဲ့တရွေနဲ့ပခုံးပေါ်တင်ရတာအဲ့ဒါတရွေနဲ့ခေါ်တယ်တရွေနဲ့ဆိုတာဘုန်းကြီးတို့နေကတိုင်းမှာဖင်ခုထိုင်တာသားကောင်ရဲ့တရွေနဲ့ချုပ်ထားတာအဲ့ဒါပခုံးပေါ်တင်ရတာအဲ့ဒါတရွေနွယ်လို့ခေါ်တယ်အဲ့ဒါမှတ်တာအဲ့ဒါတပိတ်တစ်လုံးတောင်ဝေးတစ်ချောင်းသင်္ကန်း3တဲ့တရေနွယ်တစ်ခုနဲ့ဘေးတိုင်းလေတီကနေပြီးတော့မုံရွာကနေပြီးတော့ကြွတော့မူလာတာဘယ်ရောက်သွားလဲကြိုက်ထို့တစ်ချတောင်ကိုရောက်တယ်ဘယ်လိုပြောဆိုအဲ့ဒီကြိုက်ထို့တစ်ချတောင်မှာတို့ဆရာတော်ဥတ္တိလောကသည်ဝိပဿနာတရားတွေကိုနေလန်းကလာပြင်းပြင်းထန်ထန်အထုတ်တော်မူတာအဲ့ဒါဘယ်လောက်ထိအောင်အထုတ်တော်မူတော့ဆိုလို့ရှိရင်အဲ့ဒီဆရာတော်က၄တိုင်စင်လေးနဲ့ဝါလေးတွေခင်းပြီးတော့အထုတ်တာဟောပသိမ်ကနေပြီးတော့မြို့အုပ်မင်းတွေကပသိမ်မှာကာယောဂါကြီးဆိုင်နေတော့လေဒီသတော်ကြီးကြီးစာရေးတယ်လေဒီဆရာတော်တပည့်တော်တို့ပသိမ်မှာကာယောဂါကြီးဆိုင်နေလို့ကြွပါဗျာဆိုတော့လေဒီသတော်ကြီးကဟဲ့ငါကြွလာလို့မဖြစ်သေးဘူးလောလောဆယ်တဲ့မင်းတို့အဲ့ဒီပလိန်ကာယောဂါကြီးကိုရှင်းပေးနိုင်တာငါတပည့်တစ်ပါးရှိတယ်တေချာတောင်းမှာဥတီလောကလို့ခေါ်တယ်အဲ့ဒါသွားပင့်ဆိုပြီးတော့အဲ့ဒါသွားပင့်ခိုင်းတော့သွားပင့်တာဥတီလောကကိုဆရာတော်ဥတ္တိလောကကအဲ့ဒီချိန်မှာမလုပ်လဲတရားမှတ်နေတာဝါ၄တိုင်စင်ပေါ်မှာနာယီပေါင်းမြောက်များစွာစောင့်တော်လည်းပဲမလုံမရှက်နဲ့နေတော့ဟဲ့ဖလားသမာဘဖို့များဝင်သားနေလားမသိဘူးတော့အကြာကြီးတောထဲမှာရှင်တွေကလည်းကြိုက်အဲ့ဒါနဲ့ဒီဆရာတော်ကြီးဇံဝင်သားနေတာလားဖလားသမာဘဝင်သားနေတာလားမသိဘူးဆိုပြီးတော့ဆရာတော်ကြီးအောက်ကထိုင်နေတဲ့ဝလုံးလေးစီထားတာ၄တိုင်စင်ကိုနှိကျက်တွေဖြုတ်ပြီးတော့ဝလုံးတွေတစ်လုံးပြီးတစ်လုံးဆွဲထုတ်တာဝလုံးနာကုံသွားတယ်ဆရာတော်ကြီးအောက်ကြမလားအဲ့တော့မှဒါတို့ဝလုံးတွေပြန်ထိုးတယ်ဝလုံးတွေပြန်ထိုးတယ်နှိတွေပြန်စီတန်ကြီးပြီးတော့မှအဲ့ဒါလျှောက်တာអော်ပြီးတော့ဆရာတော်ကြီးဗျာဆရာတော်ကြီးရဲ့ဆရာတော်လက်ဒီဆရာတော်ဘုရားကြီးအမိန့်တော်စာပါပါတယ်ဗျာဆိုတော့မှဆိုတော့ကအဲ့လိုသူကတရားအလုတ်ကဖြုတ်ပြီးတော့အဲ့ဒါလိုက်သွားတာဒါလိုက်တော့ဒါကတူတူပြောလိုက်တာအဲ့တော့ဒီဆရာတော်ဥတ္တိလောကကသူ့ကိုယ်သူဘလောက်အထင်ကြီးနေတော့ဆိုငါယဟန္တာဖြစ်ပြီဒါတော့ကလွတ်ထင်းတယ်ထင်တော့လေဒီဆိုတော့ကြီးသူကစာပြန်ရေးတယ်ဆရာတော်တပည့်တော်မကိစ္စဖို့ကိစ္စပြီးပြီလို့ထင်းနေတယ်တပည့်တော်တော့အဲ့တော့လေဒီဆိုတော့ကြီးကဘာမှမပြောဘူးနောက်ကလေဒီပဏိတခေါ်ပြီးတော့ဆရာတော်ကြီးကဆရာတော်ဥတ္တိလောကကြီးတေချာတောင်ကိုလာတယ်တေချာတောင်လာတဲ့အခါကျတော့ဟဲ့မောင်တိလောကဘေးကမင်းတို့ကြိုက်ထုံနဲ့ကြိုက်ထီကိုနီးနီးလေးကွယ်ငါများစွာဘုရားရဲ့ဆံတော်နှစုကိတ်ဝတ်တော်မူတဲ့ကြိုက်ထီကိုဘုရားငါဖူးကျင်တယ်လေဒီဆိုတော့ကမမပို့ပါမယ်ဘုရားဆိုပြီးတော့အဲ့ဒါလေဒီပဏိတရဲ့တေချာတောင်ဆရာတော်ဥတ္တိလောကရဲ့လေဒီဆရာတော်ဘုရားကြီးရဲ့တော်လန်ခရီးကနေပြီးတော့ပြေးတိုင်းကြိုက်ထီကိုသွားဖူးကြတာဘာသွားဘူးလဲကြိုက်ထီကိုဘုရားကြီးသွားဖို့တော့တောထဲမှာပြေးတိုင်းဆင်ရိုင်းနေနဲ့တွေ့တယ်ဘာနဲ့တွေ့လဲဆင်ရိုင်းအုပ်ကြီးတကားလဲဟူးဆိုអော်ပြီးတော့တောထဲကဆင်နေထွက်လဲထွက်လာရောဆရာတော်ဥတ္တိလောကနဲ့လေဒီပဏိတတို့ကသစ်ပင်ပေါ်တက်ပြေးတယ်တဲ့ဘယ်တက်ပြေးတယ်တဲ့အောက်မှာလေဒီဆိုတော့ဘုရားကြီးဓမ္မနဲ့ထားပြခဲ့ပြီးတော့ဘာလို့အားကိုးရတဲ့တပည့်တို့ဆိုတာကြည်သားအဲ့ဒါဆရာတော်ဥတ္တိလောကသစ်ပင်ပေါ်တက်ပြေးတယ်လေဒီပဏိတကလည်းနေတဲ့သစ်ပင်ပေါ်တက်ပြေးတယ်လေဒီဆိုဘုရားကြီးဓမ္မနဲ့အောက်မှာသတင်းသုံးပြီးကြံတယ်ဆိုတော့ဘုရားကြီးကိုရှောင်ပြီးတော့ရှင်တွေကကွေ့ပြီးတော့သွားတယ်ရှင်တွေလည်းထွက်သွားတော့မှလေဒီပဏိတနဲ့ဆရာတော်ဥတ္တိလောကသစ်ပင်ပေါ်ကဆင်းလာတော့လေဒီစောကြီးကပြောတယ်ဘယ်နဲ့လဲမောင်တိလောကဒီမင်းဝန်တစ်ခုပဲမေးတာဘာမှမပြောဘူးသူဘယ်နဲ့လဲမောင်တိလောကယဟန္တာတို့မြည်ဒီမှာကြောက်စိတ်မရှိဘူးယဟန္တာတို့မြည်ဒီမှာဘာမရှိဘူးလဲတ
ဒါပေမဲ့ယဟနာမဟုတ်ဘူးဆိုတာကိုလေဒီတော်ကြီးကသူ့ကိုမပြောတော့လဲပဲပြောပြီးတဲ့ကဲဆိုဘယ်နဲ့လဲမောင်ဒီလောကလို့ဒါပဲမေးလိုက်တာသူ့သိသွားတာဟာငါမဖြစ်သေးပါလားငါအထုတ်ရအောင်မယ်ကြိုးစားရအောင်မယ်ဆိုပြီးတော့အဲ့ဒါဆက်ကြိုးစားတာအဲ့ဒီတော့အဲ့ဒါယခုလည်းပဲဘုန်းကြီးတို့ပြည်သားနာလဂီရိစင်ကြီးလွတ်လိုက်တာကိုနောက်ကပုထုဇဉ်တန်ဃာတွေကဘာဖြစ်လဲကြောက်တယ်တဲ့ကြောက်တယ်အဲ့ဒါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဆင်စိုးကြီးလာနေပြီဖေရဒီပင်လန်းကပြောင်းပြီးတော့ကြွားကြပါသောဖေရကြွားကြပါသောဖေရဆိုတော့ဒီတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကရှင်သားတို့မကြောက်နဲ့ရှင်သားတို့မကြောက်နဲ့ငါဘုရားကိုသူများတတ်လို့သေးတယ်ဆိုတာဘုရားတို့ထုံးစံဓမ္မရမရှိခဲ့ဘူးကဲငါဝါလို့တဲစုမကပွင့်တော်မူပြီးတဲ့ဘုရားတွေနောက်ကိုပွင့်တော်မူအောင်မဲ့ဘုရားတွေတဲ့အဲ့ဒီဘုရားတွေကသူတော်ဘာတတ်လို့သေးတယ်ဆိုတာဘယ်တော့မှမရှိဘူးနောင်ကိုလည်းရှိမှမဟုတ်ဘူးလို့ဘုရားရှင်ကိုတော်မြတ်ကချက်သားတို့ရဲရဲလိုက်ခဲ့ပါလို့အာထာနာမေတံဘိက္ခဝေအနဝါကာသောယံပရုပကမေနတတကတံဇီဝိတံဝရောပေယအနုပကမေနဘိက္ခဝေတတကတပရိနိဗ္ဗာယံတိဒီသေဒနာတော်ကိုဘုရားရှင်ကိုတော်မြတ်သည်ရာဇဂမြို့လမ်းမပေါ်မှာသံဃာတော်များကိုဟောတာဘုသူကိုဟောတာကဲအဲ့ဒါလေးဆိုကြည့်သားမှာဘုရားသားမြတ်စွာဘုရားဘဒုမလုံးဝသမတိမြတ်စွာဘုရားဘဒုမြလုံးဝသမတိအချိန်ကြမှာသဘာဝငြိမ်းရဧကံမေအချိန်ကြမှာသဘာဝငြိမ်းရဧကံမေဤသို့ပြောကြမှန်စကားကြောင့်ငါအားနှောက်ယှက်အသက်အန္တရာယ်ဘေးကိုဖယ်ပြည့်ပြည့်ကြပါစေမြတ်စွာဘုရားဘသူမြလုံးဝတမသိအချိန်ကြမှသဘာဝငြိမ်းရဧကံမေဤသို့ပြောကြမှန်စကားကြောင့်ငါအားနှောက်ယှက်အသက်အန္တရာယ်ဘေးကိုဖယ်ပြည့်ပြည့်ကြပါစေအေးဘုန်းကြီးတို့ပိဋကပေါင်းသူတော်ကောင်းတို့အဋ္ဌနာမေတံဘေကဝေအနဝါကာသောယံပတုပက္ကမေနတတကတံဇီဝိတံဝရောပေယအနုပက္ကမေနဘေကဝေတတကတာပရိနိဗ္ဗာယံတိတဲ့အဲ့ဒီဂါထာကိုဘုန်းကြီးတို့ပိဋကရွတ်ဆိုလို့ရှိရင်အသက်အန္တရာယ်လက်နဲ့ဘေးရန်အန္တရာယ်ကင်းတယ်တဲ့လက်နဲ့ကွင်းတဲ့ဂါထာတဲ့ဘာကွင်းတဲ့ဂါထာတဲ့ကျတော့ဥဒ္ဒကကြီးကတောင်ကူမှာတရားဟောတယ်တောင်ကူမှာတရားဟောတော့ဆရာကြီးကအဲ့မှာဘာဆိုလဲဟိုဘုန်းကြီးတို့ပပဝရီရဲ့ချင်းမောငန်းကိုဆရာကြီးကအဲ့ဒီမှာတိတာကလေးရွတ်ပြီးတော့စိမ့်ပေါင်းတာသလာတွင်မို့ပလာလာမုံမုံသဆဆတုံတုံသည်ကြုံကြုံသူယနေ့ဇတ်တော်ထွက်အသင်္ခါလောကြားပင်မှာကိန်းနဲ့တန်နေဆရာကြီးကအဲ့လိုတိတာကလေးတွေရွတ်ပြီးတော့တရားဟောတော့အောက်ကဒကာကြီးတွေကဟဲ့ဒကာကြီးတွေငါဆိုတဲ့တိတာမကောင်းဘူးလားကောင်းပါတယ်ဖေရမလို့ခြင်းဘူးလားလိုခြင်းပါတယ်ဖေရဟဲ့လိုခြင်းမနေ့ကငါကြကောင်းခြင်းတန်တဲ့ပြည်ယူလာခဲ့ကြောက်မှကောင်းခြင်းပေါင်းစားမလို့ဒါတော့ဥဒေကကြီးပြောလို့ပဲအဲ့ဒါတို့ပိဿပေါင်းတော်ကောင်းတယ်အခုပြောတဲ့အဋ္ဌနာမေတံဘိက္ခွေနာဝကာသောယံပရုပက္ကမေနတတကတံဇိဝိတံဝရောပေယ ानु ပက္ကမေနဘိက္ခွေတတကတံပရိနိဗ္ဗာယန္တိဒီဂါထာရွတ်ရင်လက်နဲ့အန္တရာယ်ကင်းတယ်တဲ့ဒီဂါထာတော့ရွတ်တဲ့နဲ့နော်လက်နဲ့အန္တရာယ်ကင်းနေတဲ့ဘယ်လိုလက်နဲ့မျိုးမှကိုယ်နာကိုမကြရောက်ဘူးတဲ့ဘေးရအန္တရာယ်ကင်းနေတဲ့ဒါကြောင့်မြတ်စွာဘုရားမြည်သူများလုံးဝတတ်မဲ့တဲ့အချိန်ကြမှာသဘာဝငြိမ်းရဧကံမေဤသို့ပြောကြမှန်စကားကြောင့်ငါအားနှောက်ယှက်အသက်အန္တရာယ်ဘေးကိုဖယ်ပြည့်ပြည့်ကြပါစေရှင်သားတို့ဒီဂါထာရွတ်ရင်ဘေးရအန္တရာယ်ကင်းတယ်အဲ့ဒီလိုမိန်တော်မူပြီးတော့ရှေ့ကိုဆက်ကြွတော်မူပါတယ်လူတွေကရှင်ကြီးကကြမ်းလာတော့အိမ်မောအကုန်ပြန်တဲ့ခေါင်းမိုးပေါ်သစ်ပင်ပေါ်အိမ်ပေါ်ကနေကြည့်မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့မေတ္တာကိုမယုံကြည်တဲ့လူတွေကတော့ဩယဟန်ဂေါရမတော့ဆင်းနှင်းခံရတော့မယ်တဏှာပါတယ်တဲ့ဘုရားတရားတန်ခါမယုံတဲ့ပုဂ္ဂိုလ်တွေက
ဖယားရဲ့စွမ်းကိုယုံကြည်တဲ့သူတွေကတော့စင်စိုးကြီးကိုလိမ္မာအောင်ဆုံးရတဲ့ပွဲပဲဓမ္မပိသမယကြွတန်းဝင်မဲ့ပွဲကြီးပဲတို့လည်းကြည့်ရခဲ့တဲ့ဟဲ့ဆိုပြီးတော့ကြည့်နေကြတာစင်စိုးကြီးနဲ့မြတ်စွာဘုရားရှင်ကိုရမြတဖြည်းဖြည်းနဲ့နီးလာတဲ့ဆိုရင်ပဲနောက်တော်ဘာကကပ်ပါလာတဲ့ရှင်သာရိပုတ္တရာကိုရမြကမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအဖေရဲ့တာဝန်ဟာသားကြီးထမ်းဆောင်ရသမျှမို့ဆင်မိုက်ကြီးကိုဆုံးမတဲ့တာဝန်ကိုတပည့်တော်တာဝန်ယူပေးရသေးဘုရားမြတ်စွာဘုရားရှောင်းတော်ဘုရားရှင်ကိုရောမြတ်ကအသာနေသာရိပုတ္တရာမင်းအသာနေသာရိပုတ္တရာနောက်ပြန်ဆုတ်သွားတယ်ရှင်သာရိပုတ္တရာနောက်ပြန်ဆုတ်သွားတော့ရှင်မောက္ကလန်ကိုရောမြတ်ကြီးထွက်လာတယ်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်ရဲ့တကူဟာဒီနေရာမှမသုံးရင်ကိုတော့ဘယ်နေရာသွားသုံးမလဲဘုရားအဲ့ဒါတပည့်တော်ဒီဆင်ကြီးကိုဆုံးမပါရစေရှင်မောက္ကလန်ထွက်လျှောက်တယ်အသာနေမောက္ကလန်မြတ်စွာဘုရားရှင်ကိုရောမြတ်ကဘယ်တော်မူလဲဒါနဲ့မင်းသန်တည်းရှင်နုဒုဒ္ဓထွက်လာတယ်အရှင်မကတ္တဗထွက်လာတယ်တပါးပြီးဓမ္မရှောင်းနေတာတန်ဃာတော်ဘလောက်သုံးဆိုရင်ရှစ်ကျိတ်တော်မဟာသာဝကတွေအကုန်လုံးပဲတဲ့တန်ဃာတော်အပါ80ယဟန္တာကြီးပဲအပါ80တကူကြီးမြတ်တော်မူကြတဲ့ယဟန္တာကြီးတွေထွင်ပြီးတော့မြတ်စွာဘုရားရှင်ကိုရှောက်တယ်မြတ်စွာဘုရားရှင်ကိုရောမြတ်ကတပါးမှလက်မခံပဲနဲ့ညင်းပယ်နေတော့ညီတော်အာနန္ဒာကစဉ်းစားတယ်တဲ့ရှေးကမဟာသာဝကကြီးတွေရှောက်နေတာမြတ်စွာဘုရားလက်မခံဘူးငါလျှောက်လဲရမှာမဟုတ်ဘူး။ကဲရှင်စိုးကြီးတတ်ရင်လဲငါကိုတတ်ပါစေ။နောင်တော်ကြီးဖရာတော့အထိမခံဘူးဟဲ့ဆိုပြီးတော့ပေးသတဲ့ညီတော်အာနန္ဒာကနောက်နာကနေပြီးတော့ကြပြကြထွက်လို့မြတ်စွာဘုရားရှင်မှလာပြီးတော့ရတော်မူတယ်။ဖရာကိုကြည်ညိုလွန်းလို့မြတ်စွာဘုရားရှင်ကိုရောမြတ်ကိုခြေလွန်းလို့အသက်ကိုပေးနေတာညီတော်အာနန္ဒာရဲ့စိတ်ဓာတ်ဟာဘလောက်ကိုကြည်ညိုဖို့ကောင်းတော့ဆိုတာကိုကြည့်ပါသူ့မှာဘာတကူမှမရှိဘူးအာနန္ဒာဆိုတာသောတာပန်အာနန္ဒာကဘာပုဂ္ဂိုလ်လဲအဲဒါကြောင့်မလို့သူ့မှာဘာတကူမှမရှိတဲ့အတွက်ကြောင့်မလို့မြတ်စွာဘုရားရှင်ကိုရောမြတ်ကိုတကူနဲ့မကားခွဲနိုင်တော့လဲပဲငါအသက်နဲ့ရင်းပြီးတော့ငါနောင်တော်ကြီးဘုရားကိုဒီစင်စိုးကြီးမနှင်းပါသေးနဲ့နင်းရင်နဲ့ငါနင်းပါသေးတန်ရည်ငါတတ်ပါသေးဆိုတဲ့ဒီစိတ်ဓာတ်နဲ့မြတ်စွာဘုရားကြီးကထွက်ရတော့ဘုရားရှင်ကိုရောမြတ်ကစေတအာနန္ဒာမင်းနောက်ဆုံးဆန်းစေတအာနန္ဒာနောက်ဆုံးဆန်းအာနန္ဒာဘေးဖယ်မဖယ်ဘူးဘုရားကြီးအာနန္ဒာကလည်းပိဋိပိကလောက်ဒီတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကသုံးချိန်တိတိအာနန္ဒာမောင်းထုတ်တယ်မင်းဖယ်နော်အာနန္ဒာမဖယ်ဘူးအာနန္ဒာဖယ်နော်မဖယ်ဘူးပိဋိတိကတ္တတလို့အာနန္ဒာဖယ်ကွာမဖယ်ဘူးဟာဒီလောက်တောင်မဖယ်တဲ့အာနန္ဒာဘုရားကတကုန်းနဲ့နောက်ပြန်ရောက်စေဘယ်ပြန်ရောက်သွားလဲဘာနဲ့သုံးလိုက်ရတာလဲတကုန်းနဲ့သုံးလိုက်ရတာဘုရားကြီးပြောလို့နားမတောင်ဘုရားလည်းတကုန်းသုံးသိနေသုံးတာပဲကဲနောက်ပြန်ရောက်စေကွာဆိုအာနန္ဒာကလည်းနဲ့နောက်ပြန်ရောက်သွားတယ်ရှေ့ပြန်လာလို့ဘယ်တော့မှမရတော့ဘုရားကတကုန်းတော်နဲ့အဲ့ဒါအာနန္ဒာနောက်ပို့ရတယ်ဘုရားအဲ့ဒါဆက်ချင်းနောက်ကိုရောက်လဲရောက်သွားတော့ရှေ့ကိုအာနန္ဒာထွက်ခြင်းနဲ့ဘလို့မှထွက်လို့မရဘူးမြတ်စွာဘုရားကတကူတော်နဲ့လှုပ်ထားတာအဲ့ဒီအချိန်မှာပဲဘုရားရေဖြစ်ပုံကအမေနဲ့ခလေးဒကမကြီးကဘယ်လာလဲမသိဘူးခကြီးသွားဖြစ်ဖို့များတယ်သူရာဇဂိုမြို့ထဲမှာတော့မောင်းခတ်ထားတာပဲနာလာဂိရိရှင်ကြီးလွတ်မယ်ဘယ်သူမှမထွက်ရဘူးလို့အဇာတတကမင်းမိတ်နဲ့မနေ့ကညနေဆောင်တဲ့ကလိုက်អော်ထားတာပဲအဲ့ဒါဒီဒကမကြီးကရာဇဂိုကဟုတ်ပုံမပေါ်ဘူးပြိဿခလေးလေးရှိလို့အမေနဲ့သလမ်းပေါ်ကိုထွက်လာအဲ့တော့ရှင်ကြီးကလည်းပြေးလာပြီမြတ်စွာဘုရားရှင်ဒီအမျိုးသမီးကလည်းဘာလို့လို့မသိတော့သူကလည်းရောင်းတောင်းဘောင်းတောင်းနဲ့ရှင်ကြီးပြေးလာတာတွေ့တော့ဟာရှင်စိုးကြီးငါ့ကိုထိုးတော့မယ်အဲ့တော့ငါထိုးရင်ထိုးငါသားလေးတော့အထိုးမခံနိုင်ဘူးမြတ်စွာဘုရားရဲ့တကုဘုရားရဲ့စွမ်းအားဘုရားရဲ့ပါဝါအဲ့ဒါသေဘေးကငါသားလေးလွတ်ပါစေဆိုပြီးတော့ဘုရားအဲ့ဒီခလေးကိုမြတ်စွာဘုရားရှင်ပြစ်ချခဲ့ပြီးတော့အဲ့ဒါဒကမာကြီးကအိမ်ထဲဝင်ပြေးတာဘယ်ထဲဝင်ပြေးတာလဲအဲ့ဒါဒကမာကြီးကအိမ်ထဲဝင်ပြေးခလေးလေးကပတ်လက်ကလေးမြတ်စွာဘုရားရှင်ရင်မှာအဲ့တော့ဒီရှင်ကြီးကနာလာဂိရိကအဲ့ဒီအမျိုးသမီးထွက်ပြေးသွားတဲ့နောက်ကိုမလိုက်တော့ပဲနဲ့မြတ်စွာဘုရားရှေ့မှာပြေးချထားတဲ့ခလေးကိုဘေးတိုင်းအဲ့ဒါဥတည်ပြီးတော့သတ်ဖို့လို့ပြေးလာတာ
ဒီတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကရှစ်သားနန္လာဂီရိမင်းကိုအရက်16အိုးတိုက်ပြီးတော့လွတ်လိုက်တာဒီကလေးကိုတတ်ဖို့လွတ်လိုက်တာမဟုတ်ပါဘူးကွယ်ငါဘုရားရှင်ကိုရောမြတ်ကိုတတ်ဖို့ပါရှစ်သားတတ္တိရှိရင်ဒီကိုလာမဆိုင်တဲ့ကလေးကိုလွယ်မသွားပါနဲ့လို့မြတ်စွာဘုရားရှင်ကိုရောမြတ်ကအဲ့ဒီလိုမိန့်တော်မူပြီးတော့ပိယတတ်တဲ့တတ္တဝါတွေပေါ်မှာဖြန်နာတဲ့မေတ္တာကိုခဏလေးပြန်ရုပ်သိမ့်ပြီးတော့နာလာဂိရိစင်ကြီးကိုဘုရားရှင်ကိုရောမြတ်ဒီဩဒိတမေတ္တာတဲ့တင်ချာမေတ္တာပို့တယ်အရာကောနာလာဂိရိစင်ကြီးလာရထိုကကာလ၌ဘဂဝါဘုံ6ပါးတကယ်ဘုရားရှင်ကိုရောမြတ်သည်ဝါမေတ္တာစွမ်းအားမြတ်တရားကိုပွားများမြင့်တဲ့ဘုရားရှင်ကိုရောမြတ်ကြီးသည်နာလာဂိရိဟာထေနာလာဂိရိမြရှိကြောဤရှင်သောကြီးကိုမေတ္တာစိတ်တေနမေတ္တာစိတ်မြအေဒါဖြင့်ဖရိကောင်းစွာမသွေပေါ်လွတ်တော်မူလိုက်ပါပဲသတည်းတလောကလုံးကိုဖြန်ပြီးတော့ပို့ထားတဲ့မေတ္တာကိုခဏလေးပြန်ရုပ်သိမ်းပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်သည်နာလာဂိရိရှင်တကောင်နဲ့ပေါ်မှာစိုက်ပြီးတော့ပို့တယ်တဲ့မေတ္တာဓာတ်အေးရိတ်ကိုရောက်သွားတာနဲ့တပြိုင်နက်တည်းပြည့်တတ်တယ်ရှင်သိုးကြီးအမှုပြေသွားတယ်မေတ္တာကအေးမေတ္တာကဘာလဲအရက်ကဘယ်လိုသိသူတို့လည်းရမ်းတုံနဲ့နောက်ကနေမှေးလိုက်နောက်ကနေမေးလိုက်အရက်ကအပူပါဖေးဟုတ်တယ်တရားဟောတယ်တရားနာဆိုဒီလိုပဲတရားဘုန်းကြီးဟုတ်လားဆိုဟုတ်ပါတယ်ဖေးမှန်လားဆိုမှန်ပါတယ်ဖေးအရှင်းပြေလို့ဖြေရတာဟုတ်တယ်မလားဖေးသားကြီးအရှင်းပြေလို့ဖြေရတာအဲ့ဒါဘုန်းကြီးဟိုအေယာဝတီတိုင်းနဲ့တရားသွားဟောတော့လေဟိုပုဂ္ဂလေးဟိုငပိကြောင်းနာကေမိတဲ့ကြီးသွားဟောတော့ဘုန်းကြီးကမေးတယ်တရားနာပရိသတ်ညဘက်တရားဟောတော့ဟဲတရားနာပရိသတ်ကြီးရွှေရှိသလားဆိုမှန်ပါတယ်မရှိပါတယ်ဖေးဖြေရမှာဟုတ်တယ်မလားငွေရှိသလားဆိုရှိပါတယ်ဖေးဒါမှတရားကရှေ့ဆက်သွားလို့ရရွှေရှိသလားမရှိပါဘူးဗျာဟဲ့မရှိအောင်ဘုရားကလို့နာကင်းတော့ပါကုန်တယ်အဲ့တော့ तू ကတရားဘယ်လိုလုပ်ဆက်ဟောတော့ तू ကရှိအပိတ်ထားတော့ရှိပါတယ်ဘုရားဆိုမှဟောလို့ရမှာတော့အခုလဲဘုန်းကြီးတို့ပြေးတာပေါင်းတော့မေတ္တာကဘာတော့ဆိုအေးပါဗျာအရက်ကဘာတော့ဆိုမသိပါဗျာဆိုဒီကတရားဘယ်လိုဆက်မလဲအဲ့တော့အရက်ကဘာတော့ဆိုတော့ဒုပြေးသက်ကဖြစ်နေတယ်အပူပါဗျာဟုတ်တယ်အရက်ကအပူပဲပြေးတိုက်ဒေါသကလည်းအပူပဲအရက်ကြောင့်ပူတာကတစ်မျိုးဒေါသကြောင့်ပူတာကတစ်မျိုးအပူသေးကြီးကိုပြေးတိုက်မြတ်စွာဘုရားသည်မေတ္တာအေဒပို့တယ်တဲ့အဲ့ဒီမေတ္တာမျိုးကိုဩဒိတမေတ္တာဗာမေတ္တာတဲ့လေမေတ္တာဆိုတာကြိုင်မွေးတဲ့အခိုင်လေးနဲ့ပန်းနေလို့လေအောက်လေညာပဲမရွေဘူးတကယ်မွေးတယ်ပြင်မဲ့စို့တူငါမှန်သမျှတို့ပညာစင်ညနေတိုင်းကိုမေတ္တာအကျိုးဂုဏ်တွေကိုပြေဖြိုးရစေလို့အဲ့ဒါကြောင့်ပညာစင်ညမေတ္တာပန်းကိုင်ကိုတဲ့နေတိုင်းဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတော့ဩဒိတမေတ္တာနောဒိတမေတ္တာစုဆိုင်လဲပို့ရတယ်ဖြန်ပြီးတော့လဲပို့ရတယ်မေတ္တာပန်းနဲ့ဘာပန်းနဲ့လဲဒါကြောင့်ဘုန်းကြီးတို့တိတိကိုဆိုတော့ဘုရားကြီးတို့လေပလင်မော်တက်လာပြီဆိုလို့ရှိရင်ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်ဒီသုံးရှင်ပြုံးကြပါစေဒုမေတ္တာစွမ်းကဘာလွမ်းငြိမ်းချမ်းကြပါစေအဲ့ဒါတိုင်လို့ပြီးနေပြီရောမေတ္တာနိသကရောလောကေသမ္မာပတုသုခံကရောမေတ္တာတိရလရံတိဒုက္ခံတုဘုဒ္ဓိတာပဇာမေတ္တာပို့မလုပ်တာလေရဆံမျက်နှာအနန္တစัจ java လားအနန္တတတ္တဝါတွေဘုရားကသိငြိမ်စေဖို့လို့ဆိုပြီးတော့အဲ့ဒါဆိုတော့ကြီးကမေတ္တာပို့ပြီးတော့မှဓမ္မပလင်ဖွဲ့တာအဲ့ဒါဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတော့လဲအမေနဲ့အိမ်မှာမေတ္တာပို့ရတယ်စူးစူးဆိုင်ဆိုင်ပို့ပေးရတယ်ဖြန့်ပြီးတော့ပို့ရတယ်မေတ္တာဆိုတာကွက်ကြားမလို့ရဘူးတဲ့ဖြန့်ပို့ရတယ်မပို့ရလဲအကုန်လုံးကိုဖြန့်ပြီးတော့ပို့ရတယ်အဲ့ဒါရှေ့တုန်းကဘုန်းကြီးတို့ပြည်သားရေမေတ္တာသမားတယောက်ပေါ့ဒကာကြီးကမေတ္တာပို့တယ်မေတ္တာနေတိုင်းအဲ့ဒါမေတ္တာပို့နာမည်သိကြီးတာ
နာမည်သိကြီးတဲ့မေတ္တာဘုရားမိုက်တနေ့ကြတော့မပဲလေနေမကောင်းဖြစ်တဲ့နေမကောင်းပြီးတော့လူအစားသောက်တွေပြဲပြီးတော့လူကနှုံနှုံချီချီနဲ့အာရင်ကသိမရှိဘူးအာရင်ကသိပြီးတော့ကိုင်းလေမြစ်ထဲဆင်းပြီးတော့ရေချိုးမှပဲဆိုပြီးတော့လန်းလန်းဆန်းဆန်းဖြစ်သွားအောင်ဆိုပြီးတော့အဲ့ဒါမြစ်ထဲရေလာချိုးတာအဲ့ဒါသူကလည်းရိုက်တိရိုက်တိုင်းနဲ့အာကသိမရှိဘူးအဲ့ဒါမြစ်ကန်းနာပရိသတ်ဘာသွားတယ်လိတ်ကြီးတဲ့ကောင်သွားတွေ့တယ်ဘာသွားတွေ့လဲလေကြီးတဲ့ကောင်သွားတွေ့တော့ဩနလန်ထတာလိတ်သားစားရရင်ကောင်းပဲဘာသာစားရကောင်းမလဲမေတ္တာသမားကဘာစားခြင်းလဲလိတ်သားစားရရင်ကောင်းပဲအနိနာကြည့်တော့လည်းဘယ်သူမှမရှိတော့ကိုင်ငါဒီလိတ်ခံတော့လည်းဘယ်သူမှသိမှာမဟုတ်ဘူးဆိုပြီးအဲ့ဒါလိတ်နောက်ကိုလိုက်တာပြည့်တဲ့လင်းတော့လိတ်ကရေထဲဆင်းနေပြီရှင်းတယ်အဲ့ဒါသူကလည်းတခါလည်းကွန်းနောက်ကနေလိုက်တော့အဲ့မှာချော်လဲပြီးတော့လိတ်6လောက်နှစ်ဖက်ဖမ်းပြီးတော့လိတ်ကလည်းရေထဲဆိုတော့ရက်ပြီးတော့ဆင်းသူကလည်းအာမရှိဆိုတော့လိတ်ကလည်းလိတ်ကြီးပုံရပါတယ်အဲ့ဒါတခါလည်းရက်ကန်နဲ့လိတ်ကဆွဲသူကလိတ်ကိုအတင်းဆွဲဆိုတော့နောက်ပိတ်ဆုံးပြည့်တဲ့ရေလိတ်ကိုဖမ်းပြီးဖို့မပေါ်ဘူးလိတ်ကအားကောင်းနေတော့အဲ့ဒါတခါကြီးကဂိုင်းဖမ်းမမိမဲ့အတူတူတော့ဟဲ့လိတ်ကြီးနင့်တခါလို့ငါဆယ်ကလို့တဲ့လှုပ်ပေးလိုက်တယ်လှုပ်ပုံနင့်တခါလို့တယ်ငါဆယ်ကလှုပ်တယ်အဲ့ဒါငါလှုပ်ပွဲတွေပါတယ်လေအဲ့တိုင်းပဲဘုန်းကြီးတို့ပြေးတာငါလှုပ်ဆိုလို့ရှိရင်ဇီဝိဒဒါနအဘယဒါနသွားလှုပ်တာမဟုတ်ဘူးအဲ့ဒါဗဇက်ကပြောသေးတယ်နင့်တခါလို့ငါဆယ်ကလှုပ်တယ်မတရားတာကြီးကြည့်အဲ့ဒီတွေကမေတ္တာကမပါဘူးနင့်တခါလို့ငါဆယ်ကလှုပ်ဆိုတော့ကိုယ်ပဲ90ဘဝရောက်ရတော့မလို့မပြောကောင်းဘူးပြောလဲမပြောနဲ့မေတ္တာပို့ပြီးတော့ဘေးရန်ကင်းပါစေချောချောမမနေသွားခြင်းနဲ့ခီရောက်ပါစေသွားဟဲ့ဆိုလှုပ်ပေးလိုက်ရမှာဇိဝိဒဒါနအဘယဒါနဒီလိုလှုပ်ရတာအဲ့ဒါတချို့ကငါလှုပ်ပွဲဆိုငါဦးတွေခေါင်းမရွက်ပြီးတော့ဟိုလိပ်ပြန်ကနေကြပါတော့နေ့တခါလှုပ်ငါဆယ်ကလှုပ်နေ့တခါလှုပ်ငါဆယ်ကလှုပ်ဆိုတော့ကိုကပဲငါဘဝဆယ်ကပဲရောက်ရတော့မလို့ဘာလို့အဲ့ဒါဆုမတောင်းကောင်းမသွားမတောင်းနဲ့မေတ္တာပို့ပြီးတော့လှုပ်ပေးအဲ့ဒါဘုသူတော်တရားမေတ္တာနဲ့ပတ်သက်ပြီးတော့အဲ့ဒါတော်တော်များများရှိတယ်ပိဋကရာဇဝင်အကြောင်းလေးတွေကအဲ့ဒါအမိုက်တွေပုံနာတယ်ကြောက်ပွင့်ထဲမှာအမိုက်တွေပုံနာပြီးတော့ဗာလို့လဲလက်ခံကြမှာမီးရှို့မယ်ဆိုပြီးတော့အဲ့ဒါနေတဲ့အခါကျတော့မနေ့မိုးလင်းတော့သူဘုသူတော်ကဒုတ်လေးတစ်ချောင်းကန်ပြီးတော့မီးလာရှို့တယ်အမိုက်ပုံမီးလာရှို့တဲ့အခါကျတော့ပဇက်ကလည်းပြောသေးတယ်ဟဲ့အထေရပုဂ္ဂမောကောင်တွေထွက်ကြဟဲ့ပုဂ္ဂမောကောင်တွေထွက်ကြကြမ်းပါကြပါသေးချမ်းသာကြပါသေးထွက်ကြတော့ငါမီးရှို့မလို့ဘုသူတော်ကဘယ်သူကပြောတာလဲဘုရားဘုသူတော်ကအဲ့ဒါထွက်ကြဒုံနဲ့ဟိုချောင်းတစ်ချောင်း၆သေးတယ်သူထွေငါမီးရှို့တော့မယ်တတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေနော်ငါအပြစ်မပါဘူးနော်ထွက်ကြနော်ပြောရင်ဆိုရင်မီးရှို့ပါဘုရားမီးရှို့တော့အထက်မှာလိတ်တကောင်ကဘယ်တော့မှဝင်နေမှမသိဘူးလေအဲ့ဒါလေကြီးကကာနဲ့ထွက်လာတော့ဘုသူတော်ကလိတ်တွေ့တော့ဟာလိတ်သားမစားရတာကြာပြီအဲ့တော့လေကြီးကကာနဲ့သူကထွက်တာလိတ်ကထွက်လာတာပေါ့အဲ့ဒါထွက်လာတဲ့အခါကျတော့ဘုသူတော်ကဘာပြောလဲဟဲ့တဲ့အဲ့ဒီထဲနေမပါဘူးပြန်ဝင်လက်ကိုတပည့်သီးရိုးနဲ့ပြန်ထိုးထည့်တယ်လိတ်မီးဖုတ်စားတာဥသူတော်လှုပ်ဖို့အဲ့ဒီမေတ္တာမျိုးကလည်းပိဋကအဲ့ဒါကွက်ကြားမေတ္တာတဲ့ဗာမေတ္တာတဲ့လေအရေးကြုံလာတဲ့အခါကျတော့မေတ္တာလည်းမပို့နိုင်ဘူးမေတ္တာလည်းမထားနိုင်ဘူးဒါကိုကွက်ကြားမေတ္တာလို့ခေါ်တဲ့ခုဘုရားရှင်ကိုရောမြတ်ကတော့အနန္တမေတ္တာတတ္တဝါတွေပေါ်မှာပွတ်လွတ်ထားတဲ့မေတ္တာခဏလေးရုပ်သိမ်းပြီးတော့ဩဒိဋ္ဌမေတ္တာတဲ့နာလာဂတိရှင်ကြီးကိုပို့ပါတယ်ပို့တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့မေတ္တာတအိယာကိုရောက်သွားတဲ့တပြိုင်နက်တည်းစေစိုးကြီးဟာမှုပြသွားပါတယ်စိတ်ထဲမှာလည်းကြည်လာတယ်စိတ်ကြည်လာတော့မြတ်စွာဘုရားရှင်ကိုရောမြတ်ကိုအာကိုလွန်းလို့မြတ်စွာဘုရားရှေ့တော်နာကိုလာပြီးတော့အမိအောက်ချနှမောင်းအောက်ချနေရွယ်ကြီးကုန်ပြီးတော့မတ္တဇုံရနေပါတယ်ဒါနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကမနောကမေတ္တာနဲ့အာမရသေးပဲနဲ့ကာယကမေတ္တာဝစီကမေတ္တာတဲ့ကာယကမေတ္တာနဲ့ဘယ်လိုသုံးလိုက်သလဲရှင်ကြီးကိုပရိသတ်တည်းရဲ့လက်ရလက်တော်ဖြင့်နာလာဂိရိရှင်ကြီးရဲ့ဥခေါင်းတော်ကိုဘုရားရှင်ကိုရောမြတ်သည်တတ်ပေးတယ်တဲ့အသားရပုတ်တတ်ပေးတယ်နှုတ်တော်ကလည်းပဲမေတ္တာကအပြည့်ဝတဲ့တရားစကားကိုအဲ့ဒီမှာခေါ်ပါတယ်မာကုံစရနာကမာသတော်ဒုက္ခံဟိကုံစရနာကမာသတော်နာဟိနာဂဟာတန္တရဂုံတင်္စသုဂတိဟောတိဣတောပရယတောကုံစရဩနာလာဂိရိရှင်ကြီးနာဂမကောင်းမှုကင်းငါကဲ့သို့သောဘုရားဆိုတဲ့ရှင်မင်းကြီးကိုမာအတတော်ညင်းစေလို့တဲ့စိတ်နဲ့မချင်းကပ်ပါလေနဲ့
ကုသရာဩနာလာဂိရိရှင်မင်းကြီးနာဂမကောက်မှုကင်းငါကဲ့သို့သောဘုရားဆိုတဲ့ရှင်မင်းကြီးကိုအတ္တတော်ညင်းစေလိုတဲ့စိတ်နဲ့ချင်းကချင်းသည်ဒုက္ခဟိဆင်းရဲခြင်းအကြောင်းသာဖြစ်ပါပေ၏ကုသရာဩနာလာဂိရိရှင်ကြီးနာဂသဟတတမကောက်မှုကင်းငါကဲ့သို့သောရှင်မင်းကိုနှိမ့်စေညင်းစေလိုတဲ့ပုဂ္ဂိုလ်တဲ့ဤတော်ဤဘဝမှာပရံတမလွန်ဘဝသို့ရတော်သွားရသည်ရှိသောဒုက္ခတိကောင်းသောဘဝသို့ရောက်နိုင်ခြင်းသည်နာဟိဟောတိဘယ်လိုနည်းနဲ့မှမဖြစ်နိုင်ပါဣတိဧသောဘဂဝါမေတ္တာစွမ်းအားကိုပွားမြတ်ဘုရားရှင်ကိုရောမြတ်ကြီးကဣဒဝတိကောင်းသောမသွေဟောကြားတော်မူလိုက်ပါပဲတည်းဘုံကြောင့်ဘာသင်္ကေဘုရားရှင်ကိုရောမြတ်ကြီးကနာလာဂိရိဆင်ကြီးကိုအမောင်နာလာဂိရိတဲ့မင်းလည်းနာခအမိရတဲ့ဆင်မင်းကြီးပဲငါဘုရားရှင်ကိုရောမြတ်လည်းပဲနာခငါဘုရားလည်းဆင်မင်းပဲဘုရားကကိုရောကိုဆင်နဲ့ဥပမာပေးလိုက်တာဘာနဲ့ဥပမာပေးလိုက်တာအဲ့ဒါဘုန်းကြီးတို့ဒေသနာတော်မှာမြတ်စွာဘုရားသည်ကိုရောတိုင်းဥပမာပေးတာတွေတခါတခါတိဟဘုရားကငါချင်းသိမင်းပဲတခါတခါမြတ်စွာဘုရားသည်ငါသည်ဆင်မင်းကြီးပဲလို့အဲ့ဒီလိုဆင်နာလေတဲ့ချင်းချင်းပြောလို့ရှိရင်မင်းလည်းဆင်ငါလည်းဆင်ပဲမြတ်စွာဘုရားကငါကကိလေသာတွေကိုပယ်သထားတဲ့နာဂလို့ခေါ်တဲ့ဆင်မင်းကြီးဖြစ်တော်မူတယ်ငါကဲ့သို့သောနာဂအမိရတဲ့ဆင်မင်းကြီးကိုဟဲ့နာလာဂိရိရှင်ကြီးမင်းတပ်ပုံညင်းတယ်မယ်လို့စိတ်မကူးနဲ့ချက်သာသူတော်ကောင်းကိုပြည့်မရင်မင်းဘဝအဆက်ဆက်ဒုက္ခတွေ့တတ်တယ်လို့ဒီဒေသနာတော်ဟောတာကိုင်ပရိသတ်အဲ့ဒါလိုက်ဆိုသမ်းမှာသူတော်ကောင်းကိုညင်းစေလို့ညိုညင်းဆင်းရဲရသူတော်ကောင်းကိုညင်းစေလို့ညိုညင်းဆင်းရဲရဘဝကောင်းတွေလက်လွတ်ချေရှုံးလေမြတ်ဒုက္ခဘဝကောင်းတွေလက်လွတ်ချေရှုံးလေမြတ်ဒုက္ခသူတော်ကောင်းကိုညင်းစေရင်ညိုညင်းတတ်တယ်ပင်မတတ်တယ်ဆင်းရဲတတ်တယ်ဒုက္ခရောက်တတ်တယ်ဒါကြောင့်ငါသားစိတ်ကောင်းလေးထားပြီးတော့နေသားမှာကွယ်ငါတလိษံပဲဆိုပြီးတော့စိတ်အားမယုတ်စမ်းပါနဲ့ကွာတဲ့မင်းအားမငယ်နဲ့ပညာရှိသူတော်ကောင်းတွေနဲ့တွေ့ကြုံဝင်ရရင်ရှစ်တက်ဖို့လမ်းပွင့်သွားပါပြီလို့မြတ်စွာဘုရားရှင်ကိုရောမြတ်သည်ခေါ်တော်မူတယ်ဆင်ကြီးငြိမ်ပြီးတော့ပြေးတိုက်တရားနာနေတယ်တလိษံကလူစိတ်ပေါက်သွားတာတလိษံကဘာစိတ်ပေါက်သွားတာတလိษံကလူစိတ်ပေါက်သွားတာတဲ့ပြေးတိုက်ဆင်ကြီးငြိမ်နေတော့မှဟောခေါင်ဘောတစ်ပင်ဘောကလူတွေဆင်းလာပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ထံမှာဝိုင်းပြီးတော့အကုန်လုံးတရားနာကြတယ်တဲ့ဒီတော့မှဘုရားရှင်ကိုရောမြတ်ကမာသမရောမာစပမာရောနာဟိပမာရံသုကတိဇဝန္တိတေတွင်ညေဝတတ္ထကရိတတိယေနတံသုကတိကမိတတိဒါကလူတွေကိုဟောတဲ့တရားဘယ်သူကိုဟောတဲ့တရားလဲလူတွေကိုဟောပြီမလို့နာလာဂိရိဆင်ကြီးလည်းအနားမှာရှိနေတဲ့အတွက်ကြောင့်မလို့ကုံစရဩနာလာဂိရိဆင်ကြီးမာသမရောမမူးလိုက်ပါနဲ့ကွယ်မာသပမာရောကောင်းမှုကုသိုလ်တရားတွေကိုမမေ့မလျော်မပေါ်ဆလိုက်ပါနဲ့ကွယ်ဟိမှန်လားပါဘိပမာရာကောင်းမှုကုသိုလ်၌မေ့လျော်ပေါ်စားကြကုန်သောတေထုတတ္တဝါတို့သည်ဒုက္ခတေကောင်းသောဘဝသို့နဟိဝသန္တိမရောက်နိုင်ကြလေကုန်ကုံစရအိုနာလာဂိရိဆင်ကြီးရေနာအကျင့်ကောင်းမှုဖြင့်ဒုက္ခတိဒုက္ခနိဘဝသို့တွင်ညေဝသင်္နိသာလယံကမိတတိလာရောက်ရပေလိမ့်မယ်ဒဋ္ဌတံပုံညာတော်ကုသိုလ်ကောင်းမှုတရားကိုတွင်ညေဝသင်္နိသာလယံကရိတတိပြုရပေလိမ့်မယ်ဣနိသောဘဂဝါဘုန်းတော်6ပါးသင်္ကေဘုရားရှင်ကိုရောမြတ်ကအဝါစာကောင်းစွာမဲ့သွေမိန်ကြားတော်မူလိုက်ပါပဲတည်းဒီတရားကလူတွေပါသက်ဆိုင်သွားအောင်လို့ဘုရားရှင်ကိုရောမြတ်ကဟောလိုက်တာတဲ့ကုသိုလ်မမေ့နဲ့ဗာမမေ့နဲ့လေ
ကုသိုလ်မမင်းနဲ့ကုသိုလ်မေးရင်ကောင်းတဲ့ဘဝကိုမရောက်နိုင်ဘူးတဲ့ကိုယ်ဘဝကောင်းကိုရောက်ဖို့လို့ကိုယ်ကုသိုလ်ကပဲကိုယ်ကိုကယ်တင်သွားမယ်တဲ့မိဘရဲ့ကုသိုလ်နဲ့သာသမီဘဝကောင်းကိုမရနိုင်ဘူးတဲ့ရနိုင်သလားအေးသာသမီလှုပ်တဲ့ကုသိုလ်တွေလည်းပဲပြည့်တတ်တယ်မိဘတွေဆိုတာမရနိုင်ဘူးတဲ့ကိုယ်လုံးမှကိုရတယ်ဘယ်သူလုံးမှဘယ်သူရကဲအဲ့ဒါလေးကြည့်လိုက်ပေါ့ဒီနေ့ဥပုသ်လာစောင့်နေဥပုသ်လာစောင့်နေအမေအတွက်သမီးဥပုသ်သွားစောင့်ပေးမယ်ဆိုကြောက်ဥပုသ်လာစောင့်တယ်အမေကအိမ်ညာနေခဲ့တယ်ဒီဥပုသ်စောင့်တဲ့ကုသိုလ်အမေရလားမရဘူးကိုယ်သီလကိုထိန်းတာကိုယ်သီလဘယ်လိုထိန်းရတာလဲကိုယ်သီလကိုထိန်းတာအမေကထိန်းမှမထိန်းဘူးအမေဘယ်လိုကုသိုလ်ရမလဲဝိပဿနာတရားထုတ်လဲဒီတိုင်းပဲအမေတရားမထုတ်နိုင်လို့တဲ့အမေကုသိုလ်ရအောင်သမီးကအားထုတ်မယ်တဲ့သမီးပဲညံတက်မှာပေါ့အမေကဘာညံမှမတက်ဘူးတက်ပါမလားပြေးသားရေအေးဒါကြောင့်မို့လို့ကိုလှုပ်တဲ့ကုသိုလ်နဲ့ပဲကိုယ့်ဟာကိုသွားရမှာဒါကြောင့်ကိုလန်းကိုရှင်းပြီးတော့စိတ်ကောင်းလေးထားပြီးတော့ကြိုးစားပါလို့ရှင်ကြီးကိုလည်းဆုံးမရရအောင်ပတ်ဝန်းကျင်မှာရှိနေတဲ့လူများစွာအတွက်လည်းပဲသက်ဆိုင်သွားအောင်ဝိပဿနာတရားတွေပြအပ္ပမာရအခြေခံဟောလိုက်တော့ပတ်ဝန်းကျင်မှာရှိနေတဲ့လူတွေ74,000လူပေါင်း74,000တို့သည်ဓမ္မပိသမယကြွတန်းဝင်လို့မဲ့ညာဘုံညာကိုကောင်းစွာမသွေမျက်မှောက်ပြုတော်မူကြလေကုန်ပြီတကားရှင်ကြီးလိမ်မာသွားပြီတဲ့နာမောင်းနဲ့မြတ်စွာဘုရားရှင်ရဲ့ခြေတော်ကဖုံတွေကိုယူပြီးတော့ခေါင်းပေါ်ကိုကျဲချတယ်ဘုရားရှင်ကဖုံတွေယူပြီးတော့သူ့ခေါင်းပေါ်သူကျဲချအဲ့ဒီအမူအရာကိုလူတွေမြင်ကြတော့ဘုရားရှင်ကြီးကိုကြည်ညိုလွန်းလို့လူတွေကရှင်မကြောက်တော့ဘူးအနာကပ်လာပြီးတော့တခါတည်းသူတို့ခန္ဓာကိုယ်ထဲမှာဝတ်လာတဲ့လက်ဝတ်တန်းသာယရနာတွေပြစ်ချပြီးတော့ပေးအဝတ်စားတွေပြစ်ချပြီးတော့ပေးရှင်ကြီးတကုံလုံးဟာယရနာတွေစုပုံပြီးတော့ရှင်ကြီးရဲ့ခန္ဓာကိုယ်ပေါ်မှာစိန်ရွှေငွေတောက်တံပရမယလက်ဝတ်ယရနာတွေဖြစ်သွားတယ်တဲ့ဒါကြောင့်အဲ့ဒီရှင်ကြီးနာလာဂိရိရှင်ဆိုတဲ့နာမည်ဆိုကြီးပြောင်းပြီးတော့ဓနပါဠရှင်တော်တဲ့ဘာရှင်တဲ့ဓနပါဠဆိုတာဥစ္စာပစ္စည်းတွေမြောက်များစွာကိုစောက်ရှောက်ထားသောဥစ္စာပစ္စည်းမြောက်များစွာရှိသောရှင်ကြီးလို့ပြေးသားရဲ့အဲ့ဒီမှာနာလာဂိရိရှင်နာမည်ပြောက်လို့ဓနပါဠရှင်တော်တဲ့အမည်သမုတ်ကြတယ်အဲ့တော့ပြေးသားရဲ့ဒီလူတွေသုံးဆောင်တဲ့ဒီလက်ဝတ်တန်းသာယရနာတွေကရှင်ကြီးတွေအာကိုးစရာတကယ်စစ်မဟုတ်ပါဘူးတကယ်အာကိုးစရာကဘုရားတရားသံဃာရှင်ကြီးရဲ့အာကိုးစရာကဗါတဲ့လေဘုရားတရားသံဃာနဲ့ဒီသာသနာတော်ကြီးပဲဖြစ်ပါတယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကစိတ်တော်ကနေပြီးတော့ဒိဋ္ဌံလိုက်တယ်ဘုရားကကိုင်နာလာဂိရိရှင်ကြီးကိုကြည်ညိုလွန်းလို့ပေးထားတဲ့လက်ကောက်တွေဆွဲကြိုးတွေလက်ဆိုတွေအဝတ်တန်းသာယရနာအားလုံးဟာပိုင်ရှင်တဲ့လက်ထဲကိုပြန်ရောက်ပါသေးတယ်လို့ဓနပါဠဆင်လို့အမည်လဲရလဲရပြီးတော့ရှင်ကြီးခန္ဓာကိုယ်ပေါ်မှာတင်းနေတဲ့လက်ကောက်တွေဆွဲကြိုးတွေပတိတွေနှောင်းတွေလက်ဝတ်တန်းသာယရနာတွေကိုမြတ်စွာဘုရားရှင်ကိုရောမြတ်ကစိတ်တော်နဲ့ဒိဋ္ဌံပြီးတော့ပိုင်ရှင်တဲ့လက်ထဲကိုပြန်ရောက်ပါသေးလို့ဒိဋ္ဌံလိုက်တဲ့အခါမှာချက်ချင်းပဲယရနာပိုင်ရှင်တဲ့လက်ထဲကိုပြန်ရောက်သွားတယ်ရှင်ကြီးလိမ်မာပြီးတော့နောက်ဆုံးနဲ့ဘုရားရှင်ကိုရောမြတ်ကိုကြည်ညိုလွန်းလို့ပြေးတိုင်းနောက်ဆုံးသွားတယ်တဲ့ဘုရားကြောမပေးဘူးအဲ့ဒါဆင်တော်မှမြတ်စွာဘုရားရှိခိုးသွားလှုပ်ချီပြီးတော့နောက်ဆုံးဒီလိုသွားတယ်အဲ့ဒါယဉ်ကျေးမှုတရားပဲပြေးတာအဲ့ဒါဘုန်းကြီးဟန်တန်ခါမြတ်စွာဘုရားရှိမှာအဲ့ဒါဘုရားရှိခိုးပြီးတန်ခါရှိခိုးပြီးလို့ရှိရင်လှုပ်ချီပြီးတော့အနည်းဆုံး5-6လောက်နောက်ဆုတ်ရတယ်နောက်ဆုတ်ပြီးတော့ဟိုဘက်လှည့်သွားရတယ်အဲ့ဒါမြတ်စွာဘုရားကြီးဘုန်းကြီးဟန်တန်ခါကြီးဥချပြီးတော့လှည့်သွားရင်အဲ့ဒါရိုက်နေအမူအရာလို့ဒီလိုသုံးတယ်အခုရှင်ကြီးလည်းပဲမြတ်စွာဘုရားကြည်ညိုလို့မျက်နှာတော်နဲ့ဘုရားဖိုးပြီးတော့နောက်ဆုံးနဲ့ပြေးတိုင်းအဲ့ဒါသွားတယ်တဲ့ရှင်ကြီးလူစိတ်ပေါက်သွားတာရှင်ကြီးဗာစိတ်ပေါက်သွားတာလေအဲ့ဒါမြတ်စွာဘုရားရဲ့မြဲကွယ်ရောက်တော့မှဆင်နှိမ့်တွေကအသာယာခေါ်ပြီးတော့ဆင်နှင်းကုတ်ထဲပြန်ပို့တယ်အဲ့ဒီနေ့ကစပြီးတော့ပြေးတိုင်းအဲ့ဒီဓနပါဠဆင်တနည်းပြောနာလာဂိရိရှင်ကြီးကသူများသက်လဲမသတ်တော့ဘူးတဲ့အရဲ့လဲမသောက်တော့ဘူးတဲ့ရှင်က5ပါးသီလလုံသွားတာရှင်ကဘာလုံသွားတာလဲ
သူများတဲ့လည်းဘရောမှနေစီတပ်ပြမှုမလုံးတော့ဘူးအရင်လည်းမတော့တော့ဘူးရှင်ဆိုတော့သူများပစ္စည်းလည်းခိုးတယ်ရမရှိဘူးရှိသလားကာမိတုမိစ္ဆာတရကလုံကျူးဖို့လည်းမရှိဘူးရှင်ဆိုတော့စကားမပြောတတ်တော့လိန်လည်းမပြောတော့ဘူးသူကရှင်ကလိန်ပြောတယ်လို့ကြားဘူးလားအဲ့ဒါရှင်ကစကားလည်းမပြောဘူးလိန်မပြောတော့အဲ့ဒါ၅ပါးသီလလုံသွားတာဘာလုံသွားတာလဲ၅ပါးသီလလုံသွားတာဘုရင်သားရဲ့အဲ့ဒါဘုန်းကြီးတို့မြတ်စွာဘုရားရဲ့သာသနာတော်အဲ့ဒီလိုအားကိုးရပါတယ်အဲ့ဒါဒီအကြောင်းတွေကိုလူတွေကဘယ်လိုဖြစ်တာလဲစုံစမ်းလိုက်တဲ့အခါကျတော့ဒေဝရနဲ့အဇာတတတို့ပူးပေါင်းတာဟုတ်တယ်မလားဘုရင်သားရဲ့ဒေဝရနဲ့အဇာတပူးပေါင်းပြီးတော့အဲ့ဒါဖြစ်တဲ့သိတဲ့အခါကျတော့နန်းတော်ထဲဝင်လို့ဆန္ဒပြနန်းတော်ထဲဝင်လို့ဘာလုပ်လဲနန်းတော်ထဲဝင်ပြီးတော့ဒီရှင်မြင်းကြီးလည်းပါတယ်ဘုရားရှင်နဲ့တိုက်တာဆိုပြီးတော့အဲ့ဒါမြတ်စွာဘုရားရွှေเจ้าတော်ပြန်လူတွေကနန်းတော်ထဲဝင်ဆန္ဒပြတော့ဘုရားသားရဲ့အဲ့ဒီမှာဒေဝရကိုပစ္စည်းလေးပါထောက်ပံ့မယ်ဆိုလို့ရှိရင်လက်နဲ့ဆွဲပြီးတော့တိုက်မယ်လို့အဲ့ဒီလိုတကားတဲ့လူတွေကအဇာတတသွားပြောတော့အဇာတတလည်းလူလူဆန္ဒအရာပရိသတ်ဒေဝရကိုပစ္စည်းလေးပါမထောက်တော့ဘူးတဲ့အဲ့ဒီချိန်ကစပြီးတော့ဒေဝရလည်းလက်ပိတ်သွားတာဒေဝရလည်းဘာဖြစ်သွားလဲလက်ပိတ်သွားတာပရိသတ်ရဲ့အဲ့ဒါမြတ်စွာဘုရားကျောင်းတော်ရောက်တဲ့အခါကျတော့အဲ့ဒီမှာတရားတော်မတွေကဘာလို့လဲဆွမ်းအစင်နဲ့ချက်ထားပြီးသားအကုန်လုံးအဲ့ဒါဘုရားဆွမ်းလာကတ်ကြတာဆွမ်းလာကတ်တော့မှအဲ့ဒါမြတ်စွာဘုရားဒီကိုရောမြတ်ဒီနာလာဂိရိရှင်ကြီးကိုဟောတဲ့တရားဘုရားတဲ့အဲ့ဒီမှာပြန်ပြီးတော့တခါကိုလင်းကိုရွှေကျောင်းတော်မှာပြန်ဟောပါတယ်အဲ့တော့ရှင်ကြီးလည်းပဲဘုရားရဲ့ပဲပြန်လဲနန်းတော်ပြန်လဲရှင်ကြီးလည်းပဲပြန်လဲရှင်တဲ့ကုတ်တဲ့ပြန်နေအဲ့ဒါဘုရားရှင်ကိုရောမြတ်ဒီနာလာဂိရိရှင်ကိုအောင်တော်မူခံတရားအောင်ခြင်း၈ပါးကဇံတောင်၅လုံးကာခိုးတဲ့ရာဇယုလမ်းမှသို့ဆွမ်းရဖို့မြန်ကြွတော်မူခြင်းတို့ဘုရားရှင်ပရမေဘဂဝါကိုလားအသေးသမဟလို့ဒေဝရဆက်ရနဲ့အဇာတသတကတို့ကမာနပမအစိုးတရားဖြင့်ထိုးလိုက်ကိုဒုံရိုက်ခါသွင်းနာလာဂီရိဆိုတဲ့ရှင်မင်းကြီးကိုလည်းပဲစီနောဇယံယခင်ခေတ်ကဘာအလီလီကအစင်မကွာမိခဲ့ရပါတယ်မေတ္တာပါရမီဒီဟူသောတရားဓမ္မဖြင့်ဘုရားကနိုင်မည်မေတ္တာရဲ့ဘုရားကပိုင်မည်အော်တို့ဘုရားကပင်အောင်မြင်တော်မူခဲ့ပါပေသတည်းဆိုလိုက်ပါနာလာဂီရိမြည်ရှိကျေညာကြံတန်းစွာလမြင့်မြတ်ဆင်ပါမုံယိုရမှုယူတဲ့အခါမြတ်ဖယားတန်ညာစေလို့ရှာတတဝါမြတ်တနာကျင်နာယာဟုလာသာမချမှန်သွားဗုဒ္ဓမြတ်ဖျားထားတဲ့မေတ္တာဆင်ပြောင်းကြီးအပြီးချစ်လျက်လားမူမိုက်ပြေပြောက်ရှေးမောက်တော်မှာလူလိုတိညာသုံးပါးယရနာဘာသာဘာဝဥစ္စာနေရှာအခေါင်နေအောင်ခြင်းမင်္ဂလာဆင်မင်းရန်ဆိုဖြတ်ချိုးအောင်မြင်ဘုံတော်ရောက်လျံအောင်ပန်းသခင်လက်ဆုံမို့လို့ရှိခိုးဥတင်အောင်စေကြောင်းဆုတောင်းပနာ